kita cari yang sama lebih macam. ဒီဘာသာဝင်2532နဲ့ဘုရားဘုရားတက်1369ခုနဲ့ရေယုတ်သားပြေတော်ရှင်ရနေနေ့တနာရီချင်းဘောရမျိုးမှာသုံးဘောရရဲ့မဟာသုတိကာရမသာသနာ့ကြီးရဲ့ပုဂ္ဂတော်ရသာသနာ့လိုက်အတိုက်တို့ဤသတိတရားသာဓာရိကမှာဖြစ်ကြတော်သဗ္ဗမိဝမြာဘုရားရေမောင်ရွာမြို့မာစီသံယတိနာသာသနာ့ဘာတွင်ရှိသိရွှေရနာညောရောက်လာတာအခုချက်နဲ့ရောက်လာဤကမှာတော်ညောရွှေရနာဆိုင်မိသားစုတို့ကခြင်းအကျိုးကုသတော်ဖြစ်မောင်ရွာမြို့မာစီသံယတိနာသာသနာ့ဘာသမားယုံကြည်အတွက်ဖြင့်ရှင်ပြန်ပါသို့တော်သောသမားသမီးဝေပေါ်ကြအပ်သောအတုနဲ့ပြောပါလားဆင်းနဲ့ပြောပါလားဒီလိုတရားတော်ဒီတိုင်းပါဘုရားလည်းဆင်းနဲ့ပြောပါလားပြောပါဘုရားဒီပြည့်တော်ဘုရားလည်းပြီးတော့ပါလားပါလျားလည်းဆင်းနဲ့ပြောပါလားဆင်းနဲ့ပြောပါလားပြောပါဘုရားသာယောနဲ့သူနဲ့ပြောပါလားစေနဲ့ပြောပါလားဒီပင်ဒီတရားဒေသနာတော်မြတ်ကိုမဟောကြားဒေသနာပြန်တရားတို့ရဲ့ပိုင်းရှင်ဖြစ်တော်မူသောသောလောကသနာသတိဉာဏ်မြတ်စွာဘုရားတို့ပြုစီစွာရှိကိုကတော်ပူဇော်ကြရအောင်ဘုရားတို့တရားရှိဖို့ကာလကိုပြည့်စုံနေတဲ့ပိုင်းရှင်ဘုရားပူဇော်နေပါမယ်အလောကဓမ္မစေတော်မြတ်တော်ဘုရားတော်ဘုရားတော်ဘုရားတော်ရဲ့လာဝတိရှိရတော်မူခြားယောဂပုဇော်နေတဲ့ဘုရားရှင်တော်မြတ်ရဲ့ဂုဏ်တော်များအာယုပြုမှုပြီးတော့ယဉ်ကျေးသက်သက်နဲ့အထူးတော်ပူဇော်ကြရအောင်ဒီလိုI know what
ြီးတော့ပြန်လို့သည်နမမိဓမ္မယံပလေဥသိကသရဟောဆဲဆဲမြူပြီးလည်းရှင်ယုံရခါနေ၍အရှင်ရေကတော်ဝေဒံတိနိဒု
ုဟောဤခန္ဓာကိုယ်ကြီးကိုယဉ်ပြီးတော့ရအောင်ရှာထားတဲ့ဂုံကျေးဇူးတွေကတော့ကမ္မတိတိယောကဝါသီလရေသီလို့ကြံရစ်ခဲ့ပါပြီ။ဤကိလို့တော်ရည်တေသူရောသောအပေါင်းတို့သည်တထကံသောသမသီမထိုင်ပါပြီတော့သည်သရေရနာကုဏနိသဒူရမေသန္တမန္တရံဒီကရာမီကိုမြန်မာလူပြန်ပြီးတော့ရှင်းရင်အာလောကတို့ဒကာရမပေါင်းလောကောင်းကိုရရှိခံပါလေရူပခန္ဓာဝေဒနာခန္ဓာသင်္ညာခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာခန္ဓာဘယ်နှပါးရလဲရေရူပခန္ဓာဝေဒနာခန္ဓာသင်္ညခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာလို့ခေါ်တဲ့ခန္ဓာ၅ပါးပေါင်းစုထားတာကိုပဲဘာလို့ခေါ်ပြန်ခန္ဓာကိုယ်ကြီးလို့ခေါ်ပြန်မကောင်းဘူးလားဒါဆိုရင်အလုံးတို့ရတာတဲ့ခန္ဓာ၅ပါးပေါင်းစုထားပြီးတော့ခန္ဓာကိုယ်ကြီးလို့ပြောနေတဲ့ခန္ဓာကိုယ်ကြီးရထားတဲ့ခန္ဓာကိုယ်ကြီးရလာတဲ့အတွက်ကြောင့်ဟောဒီခန္ဓာကိုယ်ကြီးကိုယဉ်ပြီးတော့ရှာလိုက်ရတာကိုယ်ပေါင်းများစွာနောက်ကိုခန္ဓာကိုယ်ကြီးလိုက်ပြီးတော့မရှာရဘူးလားလောကကြီးကသတ်မှတ်လိုက်တဲ့ဂုံကြီးကလည်းမြောင်များလိုက်တာမများဘူးလားမများပါဘူးဗျာပညာကိုတန်ဖိုးထားတဲ့ပုဂ္ဂိုလ်ကပညာတတ်တာကိုဂုံရှိတယ်လို့သတ်မှတ်တယ်ဒီဝဥသာဝတ္တမုဒ္ဓတဲ့ပုဂ္ဂိုလ်တွေကဒိဉ္စရွှေရင်ဝီရင်ဥဣဉ္ဇမြေတိုက်တာအကောင်းစားတွေကိုပိုင်ဆိုင်တာကိုခုံရှိရဲ့လို့သတ်မှတ်ပြန်နေခုံသတ်မှတ်တာသူရဲ့လားပညာတမုဒ္ဓတော့ပညာကိုခုံလို့သတ်မှတ်တယ်ဒီဝဥသာဝတ္တမုဒ္ဓတော့ဒီဝဥသာကိုခုံလို့သတ်မှတ်တယ်ေယာတုအာနာကိုတန်ဖို့ထားတဲ့ပုဂ္ဂိုလ်ကြီးပြန်ပြန်တော့ယာတုအာနာကြီးလာတာမြင့်လာတာအထက်တန်းရောက်လာတာကိုဂုံရှိရဲ့လို့ဆိုပြန်တယ်မဆိုဘူးလားမဆိုပါဘူးဗျာလောကကြီးကသတ်မှတ်လိုက်တဲ့ဂုံဆိုတဲ့အခါနောက်ကိုသူတို့ခန္ဓာကိုယ်ကြီးလိုက်ရမပင်မှန်းဘူးပြန်ပါဘူးဗျာဉာဏ်ကုန်ပြီရှားရတယ်ဇီဝကုန်ပြီရှားရတယ်ယာတုအာနာကုန်ပြီရှားရတယ်အဲ့ဒီကောင်တွေဘာပုံမှမရှိဘူးဆိုရင်လည်းတချို့ကရှိရတဲ့ခုံတို့သတ်မှတ်ပြန်နေအတန်ကိုတန်ဖိုးထားတဲ့ပုဂ္ဂိုလ်တွေကအတန်ကောင်းတာကိုခုံရုပ်ရည်ကိုတန်ဖိုးထားတဲ့ပုဂ္ဂိုလ်တွေကဒုလို့ချုံချုံမောမောလန့်လပ်ပပပါခုံရှိတယ်ဆိုပြီးတော့ခုံကောင်းများစွာကိုသတ်မှတ်လိုက်တာပြိဿရေတော့ကြီးမှာခုံတွေများကြီးထွက်မလာဟုတ်လားဟုတ်ပါရဲ့ပြိဿရေအဲ့ဒါကလည်းအပြစ်ပြောစရာကားလို့အောင်းမိပြန်တော့လေအပြစ်ပြောလို့ရပါမလားမရပါဘူးဗျာဉာဏ်ဟောတံဘုဒ္ဓရဲ့လူတွေသုံးပြီးတော့ဉာဏ်တက်တွေကကိုရှိသူတွေဖြစ်တယ်ဇီဝဟောတံဘုဒ္ဓရဲ့ပုဂ္ဂိုလ်တွေသုံးပြီးပြန်တော့ဇီဝရှိတဲ့ပုဂ္ဂိုလ်တွေကကိုရှိရှိသူကြီးတွေဖြစ်ကုန်များလေယာတုအာနာကိုရှိတတ်တဲ့တံဘုဒ္ဓရဲ့နေရာကြတော့ယာတုအာနာရှိမှတဲ့ပုဂ္ဂိုလ်တွေကကိုရှိရှိသူကြီးတွေဖြစ်နေများလေမကြည့်ဘူးလားဖြစ်ပါရဲ့ဒါကကျွတ်တို့နေတယ်ဟိုးအမေရိကန်မှာသွားဟောလိဝုဒ်ကိုသွားပြိတ္တရဟောလိဝုဒ်မှာရောက်တဲ့အချိန်သတိတွေသကြွယ်တွေယာတုတွေလမ်းမပြောနဲ့ပြိတ္တရအဲ့ကြတော့ဘသူတွေကခုံရှိနေရုပ်ရှင်မင်းသားမင်းသဘာယောမင်းသားမင်းသမီးတွေကပြိတ္တရခုံရှိသူတွေဖြစ်နေပြန်တယ်ဘလောက်အတိသူတို့ကိုခုံရှိတယ်လို့သတ်မှတ်တယ်လဲဆိုပြိတ္တရသူတို့နဲ့ဓာတ်ပုံတွေ့ရခွင့်မရမှဆိုလို့သူတို့အထင်းမှတ်ပါလို့လည်းဆိုဦးကတော့ခုလိုပလက်ဖောင်းနေရာကြီးမှာသူတို့မင်းသားမင်းသမီးရဲ့ဓာတ်ကိုတခါလဲအရာပေးပြီးတော့အောက်ကသူတို့ရဲ့အဆိုးမင်းလေးတွေနဲ့သူ့နေရာလေးတွေကသူသတ်မှတ်တယ်အဲကိုကြိုက်တဲ့မင်းသားမင်းသမီးရဲ့အကွက်နေရာမှာကိုယ့်ကိုထိုင်ပြီးတော့ဓာတ်ပုံတွေ့ရကြဟုတ်လားကျွတ်တော့လည်းနေရမယ်ရှင်ဒီမှာလိုပတ်ရှင်ရမှာပါထိုင်ပြီးတော့ဟုတ်လားအရေးပါဦးကြည့်ရတာပါဟုတ်လား
ဟမ်အဲ့တော့အလအပကိုတန်ဖိုးထားတဲ့နေရာရောက်ပြန်တော့နှားတဲ့ပါတဲ့ကြော်တဲ့မော်တဲ့ပုံစံတွေကကိုယ်သိရှိဖြစ်မသွားဘူးဖြစ်သွားပါဗျာအဲ့ဒီနေရာသွားပြီးတော့ငါမြန်မာနိုင်ငံမှာပါမင်းငါအကောင်ငါဘုရားရှိတာငါမပြောနဲ့သွားဘူးမှလက်မကြည့်ဘူးမင်းသားမင်းကြီးကိုတန်ဖိုးထားတဲ့နေရာကိုဟုတ်တယ်မလားမှန်ပါပြီဒီလိုပြလိုက်တဲ့ကိုယ့်ကိုယ်ကိုသတ်မှတ်လိုက်တာကိုယ်အတိုင်းဝဲနဲ့ကိုယ်သတ်မှတ်လိုက်တာလောကကသတ်မှတ်တဲ့ခုံများကြီးထွက်မလာဘူးလားမှန်ပါဗျာတချို့တချို့ပုဂ္ဂိုလ်တွေကဘာမှသတ်မှတ်စရာမရှိဘူးဆိုရင်တော့မှငါတို့အမျိုးကအသက်ငယ်နဲ့မသိဘူး80လောက်ဆိုတဲ့အမျိုးတို့အသက်ကြီးရတဲ့ခုံရှိတယ်လို့သတ်မှတ်ပြန်တယ်မသတ်မှတ်ဘူးမှန်ပါဗျာအပြစ်ပြောလို့ရပါမလားအကုန်လုံးဟာပြိတ္တိလောကထဲမှာနေတော့လောကသားတို့ရဲ့အကျင့်ဂုံမျိုးစုံထွက်လာလိုက်တာရေးသွက်လို့ရတယ်။ရပါဘူးဗျာ။ဒါဆိုရင်အခုပြောလိုက်တဲ့ပြိတ္တိပညာတတ္တဝဂုံ၊ဒီဝဥဒ္ဒါချမ်းသာရာဂုံ၊ယာတုအနာကြီးမာရာဂုံ၊တို့ရဲ့အစဉ်တပ်ပါကျော်ရှင်းတာဂုံ၊အသက်ရှင်အနာကင်းတာဂုံသာဖြစ်ခြင်းသတ်မှတ်လိုက်တဲ့ခုံမှန်သမျှတွေကိုရအောင်ရှာတဲ့အခါကျတော့ပြိပိုက်ခါနဲ့ရှာ။ဘာနဲ့ရှာ။ဟောဒီခန္ဓာကိုယ်ကြီးမြင်ပြီးတော့မှခုံမှန်သမျှရအောင်ရှာရတာ။ဒုပရိသအခုရှာနေသလားမရှာ။ရှာပါဘူး။ဘာကုန်လို့ရှာနေရ။ဟမ်။စေလားနော်။ဒီဝဥစ္စာကိုတော်တော်များများကျူတာပြီးတော့လူသားကအလွာတော်တော်များများရှာနေရင်ပညာရှာတဲ့ပုဂ္ဂိုလ်လည်းရှိတယ်ဆိုတော့ဒီဝရှာတဲ့ပုဂ္ဂိုလ်ကမများဘူးလားများပါဗျာပညာပဲရှာရှာဒီဝပဲရှာရှာယာတုအာနာပဲရှာရှာမာနဲ့ရှာခန္ဓာကိုယ်ကြီးမရင်ရဘူးဟောဒီခန္ဓာကိုယ်ကြီးကိုများများသင်ခိုင်းနေများများကြက်ခိုင်းနေများများဒုက္ခခံခိုင်းနေပြီးတဲ့အခါကျတော့မှ BA နဲ့ MA နဲ့ထောက်တာနဲ့ဆရာတော်နဲ့အင်ဂျင်နီယာတွေကုန်တစ်ခုရဖို့အဲ့ဒီအကြီးလေးတစ်ခုရဖို့ရအတွက်ခန္ဓာကိုယ်ကြီးကိုခိုင်းလိုက်ရတာဒီလိုသူငယ်အားနာနဲ့စခိုင်းလိုက်တာ BA ရတဲ့အဖြစ်လောက်လောက်ခိုင်းနေတာသလေးနဲ့ဒါကမကြအောင်မှာကြားသွားရင်ပြောလို့ရတယ်မှန်ပါဒါဆိုရင်သလေးလေးလောက်ခံရတယ်လို့နောက်တဲ့အမေတို့ချင်းအောင်မယ်ဆိုရင်ဘယ်နည်းပြန်ခံရပြီလဲမကြောင်းနဲ့ခံရမှာမကြောင်းနဲ့ခံအောင်နောက်တဲ့ထောင်သားဝဲကျိုးမယ်ဆိုရင်ဘယ်နည်းနဲ့ခံရအောင်မလဲနောက်တဲ့၅နှစ်လောက်ပေါင်းတဲ့ပြိတ္တရင်ပြီးတော့ဒီဘွဲတွေဒီခုံတွေရဖို့ရန်အတွက်ဒီခန္ဓာကိုယ်ကြီးကိုခံပြီးတော့ခန္ဓာကိုယ်ကြီးနဲ့မရင်မဲနဲ့ရခဲ့တဲ့ဘွဲဒီကလေးရှိလားရှိပါလားရှိဘူးဟောဒီမြန်မာနိုင်ငံမှာသင်လို့ရတဲ့ဘွဲလည်းပဲခန္ဓာကိုယ်ကြီးနဲ့သင်ခန္ဓာကိုယ်ကြီးနဲ့ကြက်ပြီးတော့ခန္ဓာကိုယ်ကြီးနဲ့မှတ်ရေးချင်လို့ရလာခဲ့တာပါပဲတခြားတခြားနိုင်ငံတွေမှာသွားပြီးတော့သင်မဲ့ဆိုရင်ခန္ဓာကိုယ်ကြီးကိုများများခံများများရင်ပြေပါရအောင်သင်ခဲ့ရတာပါပဲရလာတဲ့အခါကျတော့မှနောက်ကဘွေးတွေတန်းလာတော့မှဟေးသူတို့များကံကောင်းလိုက်ကြောင်းနေဘွေးတွေများကြီးပဲတဲ့မပြောဘူးလားဟုတ်ပါဘူးခင်ဗျာသမလေးညာရင်နာပြကောင်းလိုက်ဘွေးရလာတယ်ကံကောင်းလို့ရလာတာကြာဟုတ်လားမကြက်ဘဲနဲ့မသိမ်းဘဲနဲ့ဒုက္ခမခံဘဲနဲ့ရပါမလားမရပါဘူးခင်ဗျာသိရမလဲကျွတ်တော့ဘုန်းကြီးပူဆိုတာကမြန်မာနိုင်ငံလူရဲမှာဒီနေ့အမေတိတ်တို့မှဆက်တဲ့အမေကြီးဒေါက်တာဘောဆက်တဲ့ဟုတ်လားကျွတ်တော့ဘုန်းကြီးမှာဒီလည်းပြီးရရှေ့ဆက်ဘာမှမရှိအမေတော့တော့ရှိတော့ဓမ္မတက်ပြန်ပြီတော့တက်ဖို့ရန်အတွက်ရဖို့ရန်အတွက်မထွက်ရဘူးဖက်ရတာအနည်းဆုံးတော့သီလင်္ကာရှိတယ်အိန္ဒိယရှိတယ်ပလင်ပေါ်ကသွားတဲ့ဒီဘုန်းကြီးသူများတွေသူသမီးပြုတ်ဖလားရပြဖို့ဖလားရပြဖို့ဟောတော့ခေါ်နေနော်အဲဒါလည်းပြောကြတယ်မျိုးပေါ့ဘုန်းကြီးဆိုတော့ဒီလိုကမချောတဲ့ငွေတို့ပြည့်စွမ်းတော့မရတော့ဘူးတော့ဟဲ့ဘုန်းကြီးကဘုန်းကြီးကဓမ္မနဲ့မကြည့်တော့ကလေးရတယ်မို့ဒုက္ခပဲ။ဒါနဲ့အတကြီးမှလူသက်ပြည့်အိမ်တော်ကကလေးချောတဲ့တခြင်းနဲ့မြောက်ခဲ့မရမတတ်နိုင်ဘယ်မှတော့မကြည့်တော့ပါဘူးလား။ဟေသူပြစ္ဆေယောအာရမဏပြစ္ဆေယောအဓိပတိပြစ္ဆေယောလန္ဒရာပြစ္ဆေယောသူရတဲ့အတိုင်းနဲ့တော့သူကသူချောရတာအခုလည်းပဲဝင်လဲကွက်ကိုချောရနော်။ဒါတော့ဟေသူပြစ္ဆေယောမရ။ဟဲ့အဲ့တော့
သူတဲ့တို့တွေလည်းအိန္ဒိယနိုင်ငံကကံကောင်းလို့ရခဲ့တာမဟုတ်ပါဘူးဒီခန္ဓာကိုယ်ကိုများများကြီးခိုင်းနိုင်ရဲ့လို့ဖြစ်နေတယ်။များများကြီးခိုင်းနိုင်ရဲ့လို့ရခဲ့တာခိုင်းတာတော့သက်တော့သက်တာခိုင်းရတာမဟုတ်ဘူးမြန်မာနိုင်ငံမဟုတ်ဘူးဆိုတော့ဥပထွက်သွားပြန်ဆုံးကပ်မဲ့လူလူမှမရှိဘူး။ဒီနေ့မကောင်းဆုံးပြတောင်းမဲ့လူပဲရှိတယ်။ဟောရကြရမှာမရှိဘူး။ဟုတ်လား။အဆောင်မှမီလေကလားတရားလောင်းနဲ့ကျောင်းသားတရားရှိတဲ့အဆောင်ကြီးမှာကိုယ်ကမဘုံကြီးကသုံးပါးရှိတယ်။သုံးပါးသောတငယ်ချင်းတွေစူပေါင်းကြီးရအောင်ကြောင်းပြပေါ်ရဆိုကလားနဲ့ဖိုက်ခဲ့ရတာဟုတ်လားကလားစူလေလိုက်စူကလားအော်လေလိုက်အော်ဟုတ်လားကိုယ်တိုင်းဈေးသွားကိုယ်တိုင်းသဘင်းနဲ့ကိုယ်တိုင်းချက်ညဘက်ကချက်ဒီဘက်ကချက်ဒီနေ့ရတယ်ပေါင်းပြီးတော့ပြန်ရှိဟုတ်လားဆရာလည်းကိုယ်ပဲတကားလည်းကိုယ်ပဲလုပ်ခဲ့ရဟုတ်လားခုံများရဖို့ရအတွက်ပြိဿိမပင်မှန်းဘူးလားဘာလို့ပင်မှန်းလဲကိုယ်နေရလာတဲ့အချိန်ရတော့လောကကတော့အပြိမ့်မှပြုခံရပါရဲ့ဟောဒီကိုယ်နေရဖို့ရတော့ပြင်မှန်းလိုက်တာကဟောဒီခန္ဓာကိုယ်ကြီးမသက်သာသက်သာရဲ့လားသက်သာပါဗျာကလတိနဲ့ရံပြရတာလည်းအချိန်ပေါင်းများစွာကလမနဲ့ရံပြတဲ့အချိန်လည်းပဲများစွာဟုတ်လားရံမဖြစ်တာဘာမှမဖြစ်ဘူးဟုတ်လားဟမ်အဲ့တော့ယောက်ျားသားလို့ဖြစ်ယောက်ျားသားလို့သိဖို့ကလတိမှာနေတဲ့9လ8လတုန်းကအကြောင်းဉာဏ်ပါရင်းနေတဲ့တို့တွေကဆက်ဆက်ပြီးမြေကြီးမကုန်ကိုမြင်မြင်ပါခလားဘာလို့လဲကလသာလည်းမတက်သကားလည်းမတက်ဈေးကလည်းမဝယ်လို့ရှိရင်မသားရအောင်မသားရလည်းပင်နေနိုင်တယ်အဲ့တော့ဈေးဝယ်တာချင်းလည်းဆရာတို့ကပြောတာပါခေါ်လဲဒါအာလူအာလူကိုကလားလို့သူတို့ခေါ်တယ်ဘယ်နဲ့အာလူကလားလို့သူတို့ခေါ်တယ်ကျုပ်တို့ခင်ဗျားလည်းအဲ့လိုပဲခံကြတဲ့အခြေအနေတွေနဲ့အာလူနဲ့ကိုယ်စကားမတင်နဲ့အာလူဆိုကလားစကားကလားလို့အာလူနဲ့အာလူပဲ။ဩအာလူတော့ဝယ်တတ်ပြီလို့မိဖုရားကြောင်းပြီကလားလို့အာလူကကလားလာတာဗမာစကားမဟုတ်ဘူးဟုတ်လား။အဲရေဝလာအဲ့ကရေဝလာအာလူအာလူပဲဟုတ်လား။အာလူ is အာလူပဲဟုတ်လား။အဲ့တော့အာလူလည်းအာလူပဲ။အာလူဝယ်ရတဲ့တခါကျရင်ပြောတယ်ဟာမကကြီးလာတာကကြီးကကြီးကနကတိရဟာဘယ်သမားစကားနားလေလားလို့ကလားအင်းလေးတွေဟာနေတယ်မြက်ကကြီးတွေဟဲ့ကကြီးကလားစကားကကြီးလည်းကလားစကားဟုတ်လားဩတော်တော်များများသမားစကားရတယ်ကလားစကားပါတော့အာလူမမေ့တော့ဘူးအဲ့တော့အာလူတော့တက်ပြီကကြီးလည်းတက်ပြီသုံးဒီဒီလည်းတက်ပြီခန်းကြီးလည်းတက်ပြီတော့ကျက်တော်ကြတော့မလို့ပါတက်ဆိုတော့ကျက်တော်ကိုဆရာဘယ်လိုခေါ်မလဲကျက်တော်ကိုဆရာခေါ်မယ်ဟာပါညာကျက်ပြားလည်းလည်းပဲခလာကျက်ရပြားနဲ့ပတ်တဲ့ကလားစကားကျက်တော့လို့ရတယ်ဟုတ်လားကိုကလည်းသူကတခါပဲနေတော့ကိုကဒီကျန်မမှတ်ပြီးတော့ဥသိန်းနိုင်မှာကျက်တော်ဝင်ကမှာကလမာလေးဆိုင်ပြီးမှချောချောကလမာလေးရှိတယ်ကိုကပြောတယ်ကျက်တော်မကန်ရဲတဲ့ဟာပြတ်ပြီးရပြတ်ပြီးရလို့ပြောတယ်အဲ့ဒါကိုသူကပြီးလိုက်တယ်ဆိုတော့သောသောကဆရာပြားမလို့ပြောမလို့ပြားမှာပြတ်ပြီးရဆိုတော့တက်နေတော့ချောင်းဝင်ခလာကလမာကောင်ကလမာလည်းပြောသေးရှိတယ်ကိုကလည်းခွင်ရှာသွားဟာအဲကျက်တော်တော့ဝင်ရပါဟာလားပြတ်ကြည့်ပြတ်ကြည့်ဘုကလမလို့ဘုကလမလေးနဲ့ချိန်နဲ့ရက်ဆောင်မျက်ကောင်းထုတ်လိုက်ဟဲ့ဟာကိုလည်းနားမလဲဟာကမလို့ဟာပြတ်ကြည့်ပြတ်ကြည့်ရောဟာဘုကလမခင်းနေပြီထူမယ်လို့ဆိုရဒုက္ခချင်းကြီးတော့မကောင်းဘူးလေးရနဲ့ကန်ရတယ်ဘေးနားမှာအာလူရတယ်ဆရာအသာလေးအိမ်ရမ်းလာမှာဆင်းရတယ်ကျောပြားကြည့်ကြည့်ပြားကြည့်ကြည့်ကလမရုပ်ကိုမျက်စောင်းနဲ့ထိုးပြီးအာနေချင်းကြီးအလေးနဲ့ချင်းကြီးဟာဘယ်ဟောသွားပြောတာဟာကကြမ်းနဲ့သွားပြောဆိုလို့ဟာဒီတော့တော့ကဦးလေးတကယ်သွားပြောတာဟာဟာကလည်းပြားကြည့်ကြည့်ဆိုတော့ကျက်တော့ပြီးပါမဟုတ်ဘူးဟာမဟုတ်ဘူးတဲ့ဘုံဘုံမှတ်မိအောင်သွားပြနေတယ်ဘုံအဟုတ်သွားတယ်ဘာလို့လဲပြားကြည့်ကြည့်ဆိုတော့ဟာအချစ်ပြီးပါဖြစ်ပါလို့ပြောတာအော်ဗျာပြားကြည့်ကြည့်အချစ်ပြီးပါအခင်ဗျားကလည်းကြားတော့မှတော့မဟုတ်ဘူးမှတ်မိအောင်ပြောတာတဲ့ပြာဆိုလို့ရှိရင်ကြက်တော်နဲ့ပြာဆိုရင်အချေတဲ့ဩပြာသေးပြာသေးတခြားမဟုတ်ကလားဆိုတာပြာသေးဆိုကြားမလို့ဘူးလားကလားဆိုပြာပြာကြတာအချေချေဟာလားအခုပြာတယ်ဘွားပြီဒီဘုရားပြီဟာလားအဲ့တော့ပြာကြည့်ကြည့်ဆိုအချေပြေးပါချေပြေးပါသွားတော့ကလမတော်ကနာဟောဟာလားအဲ့တော့ညီမျိုးစုံသောဒုက္ခတွေပြောရင်ကုန်မှာမဟုတ်ဘူးအဲ့ဒီခန္ဓာကိုယ်ကြီးကိုရင်းရတာမပင်မှန်းဘူးလားအဲ့တော့နိုင်ငံလေပဲမရောက်လူမျိုးများသွားရဲ့ရှားတယ်မှာဟောဒီဒီကလေးကိုရဖို့ရအတွက်သားတဲ့ဒုက္ခနေတဲ့ဒုက္ခဝတ်တဲ့ဒုက္ခမတူညီတဲ့ရည်ရည်မှုကြားရဲ့မှာဝဲ့ဒီဒီကိုရအောင်သင်လဲရတာဘသူကိုခိုင်းရတာလဲခန္ဓာကိုယ်ကြီးကိုခိုင်းရတာပါပဲဒါဆိုရင်ဝဲ့ဒီကလေးများများသွားရဖို့ရအတွက်ခန္ဓာကိုယ်ကြီးများများခိုင်းပြီးတော့မှာ
ပညာတတ်ဆိုတဲ့ခုံကြီးတစ်ခုရလိုက်သလိုပါပဲစီဝါချမ်းသာတဲ့တို့ပြိဿရှာနေပါလေရှာမနေဘူးလားရှာနေပါပဲမိဘူးရာမစင်စားနိုင်ဘူးမိုးရွာရာမစင်စားနိုင်ဘူးငွေရမယ်ဆိုရင်ဒီကမချောင်းမိုးရမချောင်းအယက်ဒေသမချောင်းနိုင်ငံရကြမချောင်းရှာလိုက်ရတာမိမျိုးစုံနဲ့ရှာမလို့ရဘူးလားရှာပါပါဘယ်နေရာမှာဘယ်လိုဇီဝကိုပဲဘယ်ချိန်မှာရှာကြပါစေရှာနေရမယ့်ဇီဝဥစ္စာတွေပြိဿကြီးပါဝင်ရင်ရတာလေရှာပါပါဒီခန္ဓာကိုယ်နဲ့လည်းရင်ရတာဟုတ်တယ်မလားခန္ဓာကိုယ်ကြီးညံ့ညံ့တော့ရတယ်ညံ့ညံ့လုံချာရတယ်ပေါင်းစရာရှိတာပေါင်းရတယ်ကပ်စရာရှိတာကပ်ရတယ်ခွာစရာရှိတာခွာရတယ်ရောစရာရှိတာရောရတယ်မလို့ရဘူးလားလို့ရပါခင်ဗျာဟောဒီခန္ဓာကိုယ်နဲ့ပဲရင်းလိုက်တော့မှပြိဿပိုင်လာပြီလက်တော်တရားနာနေနေ3ရက်4ရက်5ရက်အဲဒီကနေအခေါင်းလေးတွေအပြင်းလေးတွေအဲ့ရောက်လာတော့တပြေးတပြေးပြည့်စုံလာပြီတပြေးတပြေးနဲ့ချမ်းသာကြွယ်ဝလာတဲ့အခါကျတော့ပြိဿကြီးလူရဝင်မလာဘူးလားဟောလူတွေကသတ်မှတ်တာစီဝါဥစ္စာချမ်းသာတာကိုမှခုံရှိရဲ့လို့သတ်မှတ်လိုက်တဲ့အခါကျတော့ရွှေတွဲလဲတွဲလဲစိတ်နေတွဲလဲတွဲလဲလက်ကောင်းကြီးတွေချင်းတွဲနဲ့လူတွေကဝင်လာပြီဆိုတဲ့အခါကျတော့အမှန်ကြီးကြွပါမခေါ်ဘူးလားဟုတ်ပါဘူးခင်ဗျာဘာမပါညာမပါဗလက်ချာနေလာတဲ့အခါကျတော့ဒီကခဏတော့ကဲပြိဿကြီးခုံရှိသေးရဲ့လားရှိပါဘူးခင်ဗျာအဲ့တော့စီဝါဥစ္စာချမ်းသာကြွယ်ဝဖို့ရန်အတွက်ရောရလာတဲ့လူတွေကအလကားရလာတာဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျာနေဘူးမရှောင်းမိုးရမရှောင်းရဲ့နေပင်မရှောင်းနိုင်ငံမရှောင်းဟောဒီခန္ဓာကိုယ်ကြီးကိုများများရင်းပြီးတော့ရှာရတာစီဝါချမ်းသာရင်းပြည့်စုံတာမှစိတ်ရွှေငွေအိုအင်းချမ်းကြီးတိုက်တာရင်းပိုင်လာတဲ့အခါကျမှလူရဝင်နဲ့ဂုံရှိသူဖြစ်တာလောကကိုဆန့်ကျင်လို့မရဘူးတဲ့အဲ့ဒီလိုလောတာကြီးကိုလောကကိုအပြည့်ကျော်လို့ရပါမလားမရပါဘူးဗျာမရဘူးလေလောကထဲမှာနေတဲ့လောကလူသားတွေကအမျိုးမျိုးသတ်မှတ်တာပြောလိုတာကအဲ့ဒီစီဝါချမ်းသာမှန်မှန်ရရဖို့ရန်အတွက်ရောဘာကိုရင်းနေရလဲမရပါဘူးဗျာခန္ဓာကိုယ်ကြီးရင်းနေရတယ်လေဒါဆိုရင်စီဝါချမ်းသာတွေရှားတော့လဲခန္ဓာကိုယ်ကြီးရင်းရသလိုနောက်တစ်ဆင့်ပြင့်လိုက်တော့ယာတုအာနာရဖို့ရန်ဆိုရင်ရောပါဝင်ရည်ရယ်ခန္ဓာကိုယ်ကြီးရင်းရတယ်ဟောဒီခန္ဓာကိုယ်ကြီးကိုတနည်းပြီးတနည်းကြိုးစားရင်းနဲ့ခိုင်းလာလိုက်တာဘုပေါင်းဒီကတ်ဘုဖာဒီပြင်းနဲ့တစ်ပြင်းပြင်းနဲ့ယာတုလေးမြင့်အောင်ကြိုးစားရတာယာတုလေးမြင့်လာလို့ဥက္ကဋ္ဌဆိုတဲ့သလုံးတော်ကိုသုံးခွင့်ရရင်ဒိဋ္ဌိဥက္ကဋ္ဌအလုံးသိမဖြစ်ဘူးလားဟဲ့ဥက္ကဋ္ဌဖြစ်တော့လဲဟမ်ပိဿိဘယ်ဥက္ကရာပဲဖြစ်ဖြစ်အပြစ်ပြောမလို့မဟုတ်ပါဘူးခုံပြုတ်လို့ခလာဥက္ကရာကြီးဆိုလိုက်တာနဲ့ဒုပရိဒတ်ရှောင်းသလားကြောက်သလားချစ်သလားချစ်သလားမုန်းသလားရှောင်းသလားအတက်တွေ့သလားအော်မသိလို့မိကဒါဒါဘုန်းကြီးနဲ့မဆိုင်ဘူးလေဘုန်းကြီးကမသိဘူးဘုန်းကြီးကဘုန်းကြီးပဲသိတာလူကြောင်မသိတဲ့ကြဥက္ကဋ္ဌဆိုတဲ့ຢာလူလေးများရရင်ဒုပရိဒတ်ချစ်ချင်းမချစ်ချင်းမုန်းမုန်းမမုန်းမုန်းသိကြတာတကူကတော့ဥက္ကဋ္ဌကြီးလို့ပြောမပြဘူးဘာဖြစ်လို့လဲဒီလောကလုံးကဥက္ကဋ္ဌအကြီးဆုံးဂုံရှိတဲ့ပုဂ္ဂိုလ်ကြီးလို့သတ်မှတ်ထားပြီးဆိုရင်မပြောလို့ရပါဘူးမရပါဘူးဘုန်းမိတ်ဆွေသားမောင်ရသားတို့တည်သွားမှာပေါ့မပြောရင်ဒီတော့မှာပေါ့ဟုတ်လားအဲ့တော့ပြန်လိုက်ဥက္ကဋ္ဌဆိုတဲ့ญาတုญาမွေရအတွက်လည်းပဲဘယ်နေရာကဘာဥက္ကဋ္ဌလို့နောက်ဆုံးခိုင်ခါသမဥက္ကဋ္ဌကအကသူလည်းပဲခန္ဓာကိုယ်နဲ့ရင်းပြီးတော့မကြိုးစားကြရဘူးလားပြောပြောချင်တာကပြန်လိုက်ญาတုအာနာဆိုရင်အောက်ဆုံးကသိသိလေးဥက္ကဋ္ဌကလည်းဟိုးတဲ့အထက်ဆုံးခောပကဥက္ကဋ္ဌကြီးအချိပါဟုတ်လားပြိဿခန္ဓာကိုယ်ကြီးမရင်းရဘူးလားခန္ဓာကိုယ်ကြီးရင်းပြီးတော့တစ်ဆင့်နဲ့တစ်ဆင့်မြင်အောင်ကြိုးစားကြရတဲ့ญาတုတွေသတ္တရှိအောင်ကြိုးစားကြရတဲ့အတွက်ကြောင့်တစ်ပြေးတစ်ပြေးမြင်လာတဲ့သတ္တတွေမြင်လာပြီးအတွေ့အကြုံမြင်လာတော့ဥက္ကဋ္ဌကြီးဆိုရင်ဒုသမအကုန်โอเคဘယ်လိုလဲမပိုင်ဘူးလားပိုင်ပါပါဘုရားဥက
္ကရဥက္ခိပြီဆိုတော့အကုန်လုံးကပြိတ္တာကြီးတဲ့ခင်ဗျားတို့ဒီနေရာမှာတရားရောဥက္ကရရောဥက္ကရဤဘောဂဥက္ကရဆိုတာကဒီလိုဝဲဘောဂကဘောဂဥက္ကရရှိကြမှာခင်ဗျားပြည့်ဆရာတော်နာမလောကကြီးရည်စက်ချာသောသောတော့ဗနာလီမမသိဘူးဟုတ်လားကဲပြိတ္တာဥက္ကရရှိမတင်ရဘူးဘာဖြစ်လို့လဲသူ့ညာသူကိုလူတွေကဘလို့တတ်မှန်လားခုံလီရှိလူချင်းချင်းကြီးဟုတ်လားကုံမတခုရှိရတာသေရင်မတခုရှိရတာတော့မသိဟုတ်လားကုံနဲ့ပြည်တွဲရလာတော့မသိတော့ဟုတ်လားကုံရှိတဲ့လူကြီးမင်းမလားပြည်ရှိတဲ့လူကြီးမင်းလားတော့မသိဟုတ်လားပြုတ်တင်လာတော့ပြောမှန်းပြောတာပါဒါမသိတော့ဘူးဒါမသိလို့ပြောရဟဲ့ကုံသေးရှိတဲ့လူကြီးမင်းကြီးရရှိကြပါတော့ဥက္ကရာကြီးတွေရှေးရောက်ရတယ်အဲ့ဒါလောကကကုံလို့သတ်မှတ်တာဟုတ်တယ်မဟုတ်လားအဲ့ဒီလောကကသတ်မှတ်တဲ့ကုံတစ်ခုရဖို့ရအတွက်ရောပေးလိုက်အတက်အခံကြီးအချင်းမုံကြီးအပြုံးအမဲ့ကြီးညောင်ရပါလို့မယုံရဘူး။ယုံရပါဗျာ။ယုံရပါလေ။ဒါကြောင့်ပရိသေရာဓုအနာကိုအထက်တန်းရောင်ကြိုးစားရတာလေ။ခေါ်ရခန္ဓာကိုယ်ကြီးကိုအရှင်မောအပြုံးမဲ့အတိုက်အခံမြောင်များစွာရဲ့ဉာဏ်ထဲမှာခိုင်မြဲအောင်တည်တတ်အောင်ဒီနေရာလေးကိုရအောင်ကြိုးစားကြရတာပါပဲ။ဘာလို့ရင်းခဲ့တာလဲ။ဟုတ်ခန္ဓာကိုယ်နဲ့ကင်းတာရှိသလား။ရှိပါဗျာ။ဒေသရေတလောကလုံးကပြုံးပြီးတော့ကြည်ရရအောင်မြန်မာနိုင်ငံလုံးမြန်မာနိုင်ငံသားတွေကအလုံးချစ်ခင်ရအောင်နဲ့ကိုရီးယားမှာရှိနေတဲ့မင်းသားမင်းသမီးတွေရှိသမျှအလားအကုန်ပြေခန္ဓာကိုယ်လေးလောက်အောင်မျက်နှာလေးလောက်အောင်သဘင်လေးလောက်အောင်ပြင်ရတာလားရောပါကူပြင်ရတာလဲဘုမကြတမ်းမကြဆိုခင်ဗျားတို့ကြိုက်လားဘုကြပန်းကြဆိုတော့ကြိုက်ပါဘူးခင်ဗျာဘယ်လောက်ဒီကြိုက်နေကေလနာယီတရားဝေသလို့ရှင်ဘုရားကိုလာအပ်ပြီလားည9နာရီလာမလို့နဲ့ကြက်တော့ခဏဟုတ်လားတတိယလုံးကဟုတ်လားအခုကြီးပါတယ်နေကေကျောင်းသားတော်ပြောလိုက်တယ်အခုဘသူခေသားလို့ဘသူချင်းချင်းပြောနေတာဟုတ်လားဟမ်ကဲပြည်လိုက်ဟိုကိုရီးယားနိုင်ငံကလွှဲ့တဲ့မင်းသားမင်းသမီးကိုမြန်မာမဟုတ်တာတော့မှဒီမျက်လုံးကသဘောမကျဘူးဟုတ်ပါဘူးဘယ်တော့ဒီကြဒါကလည်းဒကမနဲ့နှစ်ယောက်ကျုပ်ရှိမှစကားများနေတာအမလီတော်လေဘုံဘုံပြောရတဲ့စကားများတဲ့ဘုံတော်ညကိုရီးယားကပြည်ကြည့်ရမှဘုံမေဗမင်းသားကြိုက်တယ်ဟဲ့ဟဲ့ဟဲ့ပြောပါလို့အမလာကလည်းမရှက်ပါဘူးထိုင်ချမ်းနဲ့ကြိုက်ရှိဟောဘလောက်ကြီးကြိုက်လဲလို့အမလီချင်းလိုက်အဲ့ဒီလေသူသားနဲ့အစ်စ်လေးပြီးတော့လည်လိုက်ရှင်နေတယ်ဟုတ်လားအဲ့တော့ဒကာကြီးကငေါ့ငေါ့ငါလုပ်ကြည့်ရတယ်ဘုကောသူလေးရဲ့ငါလည်းနေတယ်ထိုးပါတယ်နေသမီးနဲ့နေနေအလိုက်ပြီးငါပုံတော့အီမိုတင်ထားခဲ့လားကဲပြိတ္တအကြိုက်တွေပြန်လိုက်တာပြဿနာတွေမပေါ်ဘူးလားကဲအဲ့ဒီရုပ်ကြီးအစဉ်နာနာပါပါအပြုံးလေးတွေအငုံလေးတွေအချွဲလေးတွေနဲ့လုပ်နေရတဲ့မင်းသားမင်းသမီးတွေရောအာကိုရင်ရတာဟောဒီခန္ဓာကိုယ်ကြီးဝါလာရင်ပင်အောင်ပြန်စားရပြန်လေပင်ကြီးရဲ့ငချောင်ပြအခေါ်ခါရရင်ဝါလီရဲ့ပုံစံလေးပေါ်အောင်စားရပြန်လေမလာတဲ့ဉာဏ်ပေါင်းတင်ရပြန်လေမရှိတဲ့နှခမ်းအမီကိုသိုးပြီးတော့ပေါင်းကွက်ရပြန်လေကဲနှခမ်းရောမတရဘူးရင်လုံးရောရခုံးရောဘသူ့အတွက်လားဟောဒီခန္ဓာကိုယ်ကြီးရင်းပြီးတော့ရှိသမျှကြီးသမျှလူရဟင်းသားလိုက်တာသားလိုက်တာဆိုရင်အပြောခံရဖို့အတွက်မတရဘူးမလီခင်ဗျားတို့လူရောကျုပ်လည်းမရှိဘူးပြောဟုတ်လားကျုပ်လည်းလေသွားကန်ပြီးတော့မင်းလည်းဦးရင်းရဲ့ဝါလိုက်တာတပြင်းချင်းဝါနေပြီးသွေးလိုကတ်နေတယ်ဆိုအမေအသားလေးအမေကတော့မဆွေးနေစိတ်လိုက်ဟုတ်လားဉာဏ်သာမေတ္တာသတ်လပ်ပတ်ပါလို့ဖြစ်ရစေတယ်ချားတယ်လိုက်တာလေးလေးကံကောင်းလို့မဖြစ်တာဟုတ်လားအာဒီမှာကြီးဝိချရနေဆရာမလုပ်ပါအောင်ဆုံးမှာသူတို့ကဝိချရတဲ့နေ့ကသိကောင်းတဲ့အိမ်ကမှတ်သွားဟုတ်လားဟာဘလို့ဝိချရကျုပ်ကဘာမှပြီးလို့ရှိတော့မသားနေကြရတယ်ဆရာတော်နဲ့တပည့်တော်လုပ်နေတယ်သူကဆုံးဝိုင်းမှာဆုံးမသားခင်ညာဘာလို့လဲသင်မော်ကြီးအနှုံးကိုအချမ်းချမ်းတချမ်းချမ်းပြီးဒုန်းနဲ့တက်တာဆိုတော့စောင့်ကြည့်နေတယ်အရှင်မအဲ့သင်မော်ကြီးတချမ်းအကုန်လုံးပေါ်ခုံးမိပါခင်ဗျာဟာဆရာမဆုံးဘလို့သားနေအဲ့ဒါဝိချရတယ်ဘာမှတာဆရာမတပည့်တော်ခိုင်းတဲ့တိုင်းသားအဲဘုရားဆရာမတော်သူကဆရာတော်အဲ့တော့သူပြောတာနားထောင်ဟုတ်လားသာသာသင်္ဘောဒီတရားလုံးခိုင်တဲ့ခွင်သွားမှတော့ဘလို့ဆုံးတိုင်းလုံးဆုံးတော့တိုင်းနေတယ်မရှိမရှိလို့မရဘူးလေတပိတ်တော့ကတလုံးတော့သာတော်ပြန်ဟုတ်ဆုံးတဲ့မှာတပိတ်ပကံတလုံးပဲသာတာပြန်လိုက်သာတာသင်္ဘောဒီသာတာလေသမင်းကအသားဖြစ်တာလေအပြီးကသာမယ်အဲ့လိုသာတော်တဲ့အသာရင်လည်းဒုက္ခမပေးဘူးဟုတ်တော့ဟုတ်တယ်ပြန်လိုက်ဒုက္ခလိုက်တာသုံးလအတွင်းဆက်နှစ်ပေါင်းအောင်ကြာတာလူကလာတာမလာတာဒီတော်တော်ဆိုင်ချင်းပါနော်အဲ့တော့ဝိညာဉ်လေးတွေအဲ့ပုံကလည်းခြားသိကောင်းဘလို့ကြာသင်္ဘောကြီးနဲ့ခြားတယ်ကဗလာကြီးလိုလိမ္မော်ကြီးလိုကျွဲတော်ကြီးလိုလည်းခြားတယ်အပိတခုဝါအောင်စားပြီးတော့ငင်းဝေး
သွားတဲ့အချိန်ကျမှအာသာပြီးအောင်သမင်းလေးကိုစားလိုက်။ဖဲစားနိုင်တော့မယ်။အဲ့တော့ဘိုက်ထဲမှာအစာလည်းရှိသွားတော့ဥရည်လည်းပဲပြဿနာမရှိဘူး။အစာရင်လည်းပြဿနာမရှိဘူး။စားတဲ့အစာလည်းအသားမဖြစ်တဲ့အသီးဆိုတဲ့အခါကျတော့ဝိတ်လည်းလျှော်ပြီးသားဖြစ်သွားတယ်။တတ်တယ်လေလေဝိဇ္ဇနာလုံးလုံးတက်တို့ပြီးသားမယ်။ဘယ်တော့မှရှင်းညို့ပြီ။ဟုတ်လား။အဲ့တော့ဒိဋ္ဌိပြောကျင်တာကခန္ဓာကိုယ်ကိုအာကုန်ပြီးတော့အလှဆိုင်ရင်လည်းဘဝကိုကြိုးစားနေရတဲ့ပုဂ္ဂိုလ်တွေနဲ့ဟောဒီခန္ဓာကိုယ်ရင်းပြီးမှဒီအလားလေးကြာရင်လည်းဘဝတူးတက်အောင်ရှာရတာပါပဲ။ဟုတ်တယ်မလား။ဒီတိုင်းပဲပြိဿယအသက်စီအနာကင်းတဲ့လူတွေကိုယ်ခန္ဓာကိုကျန်းမာအောင်စောင့်ရှောက်ရင်းနဲ့ဒီကုံကိုရလာတာဆိုတော့ဂုံမှန်သမျှအကုန်လုံးဟာခန္ဓာကိုယ်နဲ့ကင်းလို့ရနိုင်မရနိုင်။အဲဒီဂုံမန္တမြဒီခန္ဓာကိုကင်းလို့မရဘူးဆိုရင်ဂုံနဲ့ကိုယ်ကိုယ်နဲ့ဂုံဆိုတာအတူတူလို့ပြောမလားတခြားစီလို့ပြောမလားအတူတူလို့ပြောမယ်ခန္ဓာကိုယ်ကြီးရဲ့ရသမြဂုံလေးဒီခွဲလို့ရတဲ့အရာလားမခွဲနိုင်တဲ့အရာလားဒီအဲ့ဒီလိုပဲခြင်ရတာပဲဥစဉ်လို့လည်းဒီတိုင်းပဲခြင်တာပဲဟုတ်လားနောက်ထောင်ကြီးသရီးရန်အာလုံးဒုရဂရမပေါင်းလုံးမိရထားတဲ့ခေါရိခန္ဓာကိုယ်ကြီးသည်ခဏဝေဒံသည်နေတုံလိုခဏလေးအတွင်မှာပဲပြန်စီကြောက်ခွေ၍တွားရပါပြီဒီခန္ဓာကိုယ်ကြီးကိုကြမ္မာအောင်သာသမာအာသီရိသဘာအကောင်းဆုံးအာရာတိသာသမာဘလောင်ပဲတောင်းချမှုကောင်းလို့ဘလောင်ပဲပြည့်စုံမှုကောင်းပါစေခေါရိခန္ဓာကိုယ်ကြီးနေရရင်အသက်ဘလောင်ပဲနေရမလဲတကယ်တန်းစီမှာ85 80ကံကောင်းလာမှာ85ဘာပါပြီဒီလောက်ဆိုရင်မိန်းကလေးပြေရပါမယ်ခေါ်တဲ့ရော80ကျော်သွားပြီဆိုရင်သွားပါပြီခန္ဓာကိုယ်ကြီးတတနှစ်ဘလောက်ပဲရပါသလဲ85 80ပဲရတာပါကျတော့အခုအသက်43နှစ်ရှိပါဘူးဟုတ်လားရတော့နှစ်50နှစ်40ဒီဓမ္မယုံမှာဒီပရိသတ်လေးကျတော့ပြန်ဆုံရမယ်လို့ပြီးတော့ဒီမှာနိုင်ရမှာကြီးလေးထိုးစာရင်းပြီးတော့လက်မှတ်ထိုးတာပြန်ဆုံလို့ရပါမလားပါပါပါဘာဖြစ်လဲမရနိုင်ဘူးလားဘာဖြစ်လို့လဲအဲကွာကတော့ရပါကြဒီကတော့ပေါ်လာကျုပ်တို့မလိုက်ဘူးကျုပ်တို့လာမယ်93နဲ့ဒီနေရာမှာလာတော့မယ်ဟုတ်ကောသွားရင်သွားကြဟမ်အဲ့တော့ပြိဿရေလူဘဝရတဲ့တတ်တမ်းကကံအလွန်ကောင်းလို့ကျမ်းမာရေးညီညွတ်ပါမှာ85 80ဆိုရင်ပြန်မသွားရဘူးဟောဒီခန္ဓာကိုယ်ကြီးကခုံလေးကိုရှာရင်ဆိုင်ရင်နဲ့90 80နှစ်တို့တို့လေးအတွင်းမှာပဲပြည့်စည်ပြောက်ွယ်သွားရပါမည်သရီရံဒုရဂရမပေါင်းသူတော်နေရထားတဲ့ဟောဒီခန္ဓာကိုယ်ကြီးသည်ခဏဝိတ္တံသည်နှစ်တော်တို့90 80အတွင်းလေးမှာပဲပြည့်စည်၍သွားရပါပြီခုနတို့ဟောဒီခန္ဓာကိုယ်ကြီးရနေတဲ့အချိန်အသက်ရှင်တဲ့ကာလမှာရှာလိုက်တဲ့လောကီဂုံလောကုတ္တရာဂုံဆိုတဲ့ဂုံတွေကတော့ကပ္ပတိတိယောကဝါတိသည်၍ဒီလိုနေခဲ့ပါပြီဟုတ်ပြိတ္တအံ့ဩစရာကောင်းတယ်ခန္ဓာကိုယ်ကြီးကတော့သိဆုံးသွားပြီးမိလောင်းလို့ပြည့်စည်ပြာကျသွားပြီတဲ့ခန္ဓာကိုယ်ကြီးကိုရင်ပြီးတော့ရအောင်ရှာတဲ့ခုံတွေမိရဲ့ပါသွားတာဒီမှာနေရဲ့ဒုက္ခရဲ့ကိုထားရင်ထားတဲ့တန်ဖိုးအထိပြိတ္တမကြံနေဘူးလားဒီအဲ့ဒါလေးကိုဒီကနေ့ပြောချင်တာဟုတ်လားသရိယတာယုံဝေဒနာသိညာသင်္ခါရဝိညာဏကိုသတိပေါင်းသို့ဤခန္ဓာကိုယ်ကြီး၎င်းခုနနေသာဤခန္ဓာကိုယ်ကြီးကိုအမိပြုပြီးတော့ညာနာတဲ့ဂုံကြီးတို့၎င်းအန္တရာဝေးပွားမှုသည်ဟောဘလောက်တယ်လေသိတယ်ဒုရံကောင်းရင်လည်းမြေကြီးဝေသနောသမုဒ္ဒရာရဲ့ဟူမာပဇံနဲ့ဒီမာပဇံဝေကြသလိုပဲအလွတ်ကိုဝေးွာလာပါပြီ။ခုံနဲ့ကိုကိုနဲ့ခုံပြီးနီးကလာဝေးလာ။နီးတယ်မထင်ရဘူးလား။မထင်ရပါဘူး။အထင်အပြင်းတော့နီးတယ်လို့ထင်ရတယ်။တကယ်တမ်းသူ့သူတိုက်တိုက်အာယုံပြုလိုက်တဲ့အခါကျတော့ကောင်းကင်နဲ့မြေကြီးဝေဒလိုသမုဒ္ဒရာရဲ့ဟူမာပဇံနဲ့ဒီမာပဇံဝေဒလိုပါပဲခုံနဲ့ခုံကိုနဲ့ခုံဆိုတာအလုံးကိုဝေးွာလာပါ
ဘာကြောင့်ဝိပါဒလဲတဲ့ဟောဒီခန္ဓာကိုယ်ကြီးဒီကိုယ်လေးကိုရှားရင်ရှားရင်နဲ့နှစ်90နှစ်80အတွင်းမှာပဲသိသုံးလို့ပြည့်စည်ရောက်ွယ်သွားရပါသည်ဒီခန္ဓာကိုယ်ကြီးကိုရင်ပြီးတော့ရအောင်ရှားလိုက်တဲ့ဂုံကျေစုတွေကကပ္ပတိတိယောကပ္ပတိရဲ့အတ္တိတီလို့နေခဲ့ပါသည်ကိုယ်ကိုခန္ဓာကိုယ်နဲ့ရှားပြီးမယ်ခန္ဓာကိုယ်ဆိုတာကပျက်စီးတတ်တဲ့သဘောဖြစ်လို့တနည်းကြရင်ပါဖြစ်မယ်ပျက်စီးသွားမယ်သို့တော့ခန္ဓာကိုယ်ကိုရင်းပြီးတော့ရှားတဲ့ခုံတွေကြတော့ပျက်စီးသွားလို့မပျက်စီးဘူးပြိတ္တိုင်မပျက်စီးဘူးပျက်စီးတယ်ဆိုတာလောကီနဲ့လောကုတ္တရာငြင်းငြင်းလေးခွဲကြည့်မှဖြစ်ဟုတ်လားဒါဆိုရင်မပျက်စီးတဲ့ခုံနဲ့ပျက်စီးတဲ့ခုံကိုရှင်းအောင်ပြီးမှခုံကဘယ်ဟာကအတုဘယ်ဟာကအဖြစ်ဆိုတာရှင်းရှင်းပြောလို့ရဟုတ်လားဒါဆိုရင်လောကီနဲ့မာတို့ရဓမ္မပေါင်းတော်ပေါင်းနဲ့သတ်မှတ်တဲ့သောလောကပြောတဲ့ပညာကုံဇီဝကုံယာတုအာနာကုံအသက်ရှင်နတ်ပါကျော်ရှင်းတဲ့ဘုံဆိုတာတွေကိုအရင်ဆုံးဆန်းသစ်ကြည့်ရအောင်ပညာတည်းကြီးဒီစီမွားချမ်းသာတဲ့တပည့်ကြီးလို့ပြောတဲ့စကားတွေမကြောက်ဘူးလားမှန်ပါဗျာဒါဆိုပညာတတ်တဲ့ပုဂ္ဂိုလ်ကြီးတွေတတ်တဲ့ပညာပြိတ္တရေလောကီလူဘဝမှာနေတော့ဘီခုံရှိပါတယ်အမေခုံရှိပါတယ်ဒေါက်တာခုံရှိပါတယ်ပြိတ္တရေဒေါက်တာခုံဘလောင်ပဲရှိရှိဘောပဒါကဗလင်မောတတ်ဆိုတဲ့အချိန်မှာတတ်ရတာပဲဟုတ်လားမတက်နဲ့ဟိုရှင်ပြရတယ်တက်လို့ရတာမရပါဘူးဗျာအတက်ဆုံးဆိုရင်ဒိဋ္ဌိရဲ့ပတ်တာအခိုင်းခံရတော့အဲ့တော့လောကီမှာတက်နေတဲ့ပညာတွေကသူများအခိုင်းခံဖို့တက်နေတာလားကိုယ်ကခိုင်းဖို့တက်တာလားခိုင်းခံရိုးရိုးလေးပဲမှန်မှန်လေးပဲပြောအခုပညာတက်ခိုင်းခံရတာလားကိုယ်ကခိုင်းနေခိုင်းခံရတော့ဗျာမတက်တဲ့လူကခိုင်းတာလားတက်တဲ့လူကခိုင်းတာကျုံမပြောတော့ကျုံမေးရတယ်သိချင်လို့မေးတာအဲ့တော့ညာညာကြီးတက်ရင်ညာညာကြီးခိုင်းတယ်မတက်တဲ့လူတွေညာညာကြီးပြောအားကောင်းတာရင်အဲ့ဒီမတက်တဲ့လူတွေကတက်တဲ့လူတွေကိုညာညာကြီးခိုင်းပါလေပြီးတော့အဲ့ဒါတော့အခိုင်းခံနေရတာတော့ဒုဗိဒကအပြစ်ထင်ပြီးတော့မကြောက်ဘူးလားဩဒီဟုတ်မယ်နောက်တစ်ခါတက်ခိုင်းအောင်ပြီးတော့ညာတက်တာကိုမပါပါဘူးပါပါမလားမပါဘူးဆိုတဲ့ကလောကီလားလောကုတ္တရာလောကီဆိုတော့လောကီလူဘဝနေပင်မှာတော့တန်ဖိုးရှိတာမှန်တယ်လောကုတ္တရာနေပင်မှာတန်ဖိုးမရှိသေးဘူးဆိုတော့ဥစဉ်တို့အာလုံးကလောကုတ္တရာနေပင်ကိုအာယုံပြုနေတာလားလောကီနေပင်အာယုံပြုနေတာပရိသတ်ဩဃာသာသုံးတဲ့အခါကျတော့နောက်ဆုံးပါစုတောင်းနေသိတယ်သင်္ခါလူတော်ရောပါစုတောင်းနေသောကံမလူတော်ရောပါစုတောင်းနေပါစုတောင်းတော့ဧခတောင်းတော့ပရိသတ်စုကနှမျိုးပွဲသလားဤသောမျိုးအကုသလာကြောင်းမိမ္မတ်ကိုရတ္တုတုနဲ့ရရပါလို့ဤခရာရတ္တအရှိမုံတုတုဟုတ်လားကျင့်နိုင်အစ်ပတ်နဲ့တော့ရနေတာဟုတ်လားအဲ့တော့ပြည်တိုင်းတောင်းနေတာကနိဗ္ဗာန်ဆိုရင်နိဗ္ဗာန်ဒီလောကီနေကခုံတာလောကုတ္တရာနေကခုံတာလောကုတ္တရာနေကခုံကိုသွားမဲ့ပုဂ္ဂိုလ်ကလောကီထောက်တာပွဲကိုဆန်းပြီးတော့သွားလို့ရမှာပြည်တိုင်းပြီးတော့လောကီနေပင်မှာပဲတန်ဖို့ရှိပြီးတော့လောကီနေပင်မှာပဲပြည့်စည်သွားမယ်ဆိုရင်လောကုတ္တရာနိဗ္ဗာန်ရောက်သင့်တယ်လေပညာလေးမဟုတ်သေးဘူးဆိုရင်အဲ့ဒီခုံကြီးအစ်စ်ဖြစ်မလားအတုဖြစ်မလားမှန်ပါဗျာဒါဆိုရင်တို့ပြိဿတော်တော်များများကအတုနဲ့ကျော်နေသလားအစ်စ်နဲ့ကျော်နေသလားမှန်ပါဗျာရှင်းလားမှန်ပါလောကုတ္တရာနိဗ္ဗာန်ဒီလောကုတ္တရာခုံအစ်စ်ဖြစ်တဲ့အတွက်ကြောင့်နိဗ္ဗာန်ရောက်ကြောင်းတရားမဟုတ်သမျှပညာရဲ့ဒီပြိဿအတုလို့ပြောမှာအစ်စ်လို့ပြောမှာအတုဆိုတော့လည်းပဲလောကီနေပင်မှာတန်ဖိုးရှိတော့လောကီနေပင်မှာမတက်ထားရင်တော့ရပါမှာမရပါဘူးခင်ဗျ။ဒါကြောင့်လောကီနေပင်တက္ကသေဘောလာတန်ဖိုးရှိအသုံးပြုနိုင်တဲ့အတွက်ကြောင့်လောကုတ္တရာနေပင်ကနိဗ္ဗာန်ကိုသွားကြမယ်ဒုတက
တဲ့ဘွဲ့ဒီဒီဂရီတွေကိုပဲတိုင်ထားပြီးတော့ကျင့်တတ်နေမယ်ဆိုရင်အတုနဲ့ပြောနေတယ်လို့ပြောရမလားအစ်စ်နဲ့ပြောတယ်လို့ပြောရမလားဟောဒါတွေကပညာကလောကီပညာပဲတက်ထားတယ်ဆိုရင်အတုလားအစ်စ်ကဲဒါဆိုရင်ဒီဝဥဒ္ဒါတွေကိုကြည့်လိုက်ပါဦးသိရင်ရွှေရင်ငွေရင်ဥရိတိုက်တာချမ်းရင်နောက်ဆုံးဘုံမတော်ကြီးလေးတဲ့ပိုင်ဆိုင်ထားလိုက်တာကိုမင်းကြီးသတိမင်းကြီးဒီပုဂ္ဂိုလ်ကြီးဖြစ်မသွားဘူးလားဖြစ်ပါပါလောကီလေဘယ်မှာသူဝရိယကံဉာဏ်ကိုရအောင်ကြိုးစားလာတဲ့အတွက်အပြစ်ပြောလို့ရပါမလားမရပါဘူးဗျာမရဘူးသို့တော်လည်းပြိတ္တရေငါကသတိမင်းမင်းကကိုမင်းကြီးရဲ့လူကြီးမင်းပဲဆိုပြီးတော့မိမိပိုင်ဆိုင်တဲ့ဇီဝဥဒ္ဒရဏကြီးရဲ့အပေါ်မှာဣဿာသာကပြောကပါကကမုံခံစားကလူတွေကောင်းမှကြွားကမောင်းရနေတဲ့အချိန်ကုန်ပြီးတော့နေမယ်ဆိုရင်နဲ့အဲ့ဒီပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေဆိုတာကသိကြတဲ့အရာလားမသိကြတဲ့အရာလားသိပါရဲ့ပါဘုရားဇီဝချမ်းသာတယ်ဆိုတာပြိလိုက်မြဲတဲ့အရာလားမမြဲတဲ့အရာမမြဲတာနဲ့တစ်ခါတည်းကကိုယ်မျိုးထဲမှာပြန်လေ့လာတယ်ကိုယ့်ရဲ့ဘဝထဲမှာပြန်လေ့လာတယ်မနစ်တနေကကြည့်ကြည့်ချမ်းသာနေတဲ့ပုံပေါ်ရင်ဒီကနေ့အစီမံပြာကျသွားတာလေမြောင်များစွာတွေ့ရတတ်ပါရဲ့မနစ်တနေကဘာမှမရှိတဲ့ပုံပေါ်ရင်ခေါ်အားတွေစွာအားတွေဖြစ်သွားတယ်ရသွားတယ်အခါကျတော့အချင်းချင်းကောင်းသွားတာလေတွေ့တတ်ပါရဲ့တော့ဒီစီဝါဆိုတာယေမီမင်းခေါ်သူမချင်းမနစ်တတ်တဲ့အမွေခံဇိုးလေးရန်သူမျိုး၅ပါးနဲ့အချင်းမရွေးဖြစ်သီးခံရနိုင်တဲ့အတွက်ကြောင့်ငြဲတဲ့အရာလားမငြဲတဲ့ပါဗျာမငြဲတဲ့အရာမငြဲတဲ့အရာဆိုရင်ပြိတဲ့ကြွားလို့တော့မကောင်းဘူးလားကြွားလားမကြွားလားကြွားပါဗျာလက်ောက်တရားလေးကြည့်တယ်ကမျက်နှာငယ်လို့မသိသေးဘူးလို့သိတာတဲ့ပုဂ္ဂိုလ်ပါလားပါပါဗျာတရားရှိရင်တရားနဲ့ကြွားမယ်နေရာရှိတော့နေရာနဲ့ကြွားမယ်တရောင်သိရအောင်ဝိနိုင်တော့တရောင်သိအဖြစ်ဝင်ပြီးတော့ကြွားမယ်ချင်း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 အာကျောင်းကျောင်းကရိတ်တာကျောင်းရိတ်တာဆရာတော်တော့မပြောဦးသေးရိတ်တာချင်းချင်းလေးဆိုတော့ကျောင်းကျောင်းနဲ့ဖဏ္ဍစီပါဗျာဖဏ္ဍမသိနဲ့ကျောင်းကြီးပါမှာတော့ဖဏ္ဍချွတ်နေပါနဲ့လို့ပြောတာအောင်လေဖဏ္ဍမချွတ်ပါနဲ့ပြောတာလည်းသူတို့သိတယ်အလှလာလို့များဆွဲကျောင်းလည်းအတုံးကြီးစိတ်နဲ့ရှင်နေတွေ့ဒီကွယ်ဆွဲကျောင်းပြေးလောက်ပြေးလောက်ဟာလားဒီဆွဲကျောင်းပြေးလောက်တော့ဆွဲတာသိမသိတာဘူးကျောင်းပေါ်သွားဟာလားအေးခဏချွတ်ပြန်ဘယ်တော့ဘယ်တော့ခဏမလေးဘယ်နဲ့မချွတ်ပါနဲ့ဆိုတာမှခဏချွတ်ပြနေသွားခဏချွတ်ရင်တော့မတွဲလောင်းတွဲလောင်းလို့ညောင်းလားပြန်ထွက်သွားပြန်ပြီကိုရဝဲထွက်တွဲလောင်းတွဲလောင်းပြန်တမနက်ကိုခဏခါလောက်တော့ဩလက်စားတယ်သူခဏချွတ်နေတာမဟုတ်ဘူးဆွဲချွတ်ပြန်အဲ့ဒါမထူးကွာကြောက်ဘူးခင်ဗျားဆွဲချွတ်လို့အယောင်တက်တက်ကျုပ်တစ်ခါမှမမြင်ဘူးများဆိုဘုံဘွားလေးတဲ့အဲ့ဒါပါရှိရှိနေတယ်ခဏအမလေးကပျောက်သားမကြီးမချိုးရသေးဘူးခဏကားသားလေးကိုလည်းမပြောတော့ဟုတ်လားအဲ့တော့ပြိတဲ့ကြွားပြန်မပြင်းကြွားခုံးရောကြွားမခံရဘူးလားကြွားခါပါလေဟုတ်လားတိုးတိုးကသိနေတယ်ခဏခဏကြုံမှုနေရတယ်အဲ့တော့ပြိတဲ့ရှိတဲ့ဒီမွားလေးတွေညာရှိရင်တော်တော်များများကကြွားပြီးတော့လူပုံအလေမှာထုတ်လူပုံအလေမှာကြွားပြီးတော့ပိဋိဒါဖြစ်နေတာငါမှလက်ောက်တွေညာလာပြီးလေးလိုက်တာနေရောကလည်းပဲအသက်ဆက်ကြောင်းနေကလည်းကဆင်လာတာအခုအသက်80ကျော်ပြီးလေးလိုက်တာလို့ဘယ်သူမှချွမဲ့လို့မရှိပါဘူးရှိသလားရှိပါဘူးခု80ကျော်မီးနေမီးဒီနေ့ကကဘယ်ရေရဲ့ပါလာတဲ့ဆက်ကြောင်းနေသေးတာပါဟဲ့ဒါဆိုရင်80ကျော်ပြီးမီးမီးမကိုယ်ကိုထူလိုက်ပါလားမလေးဘူးလားဆိုတော့ကောင်းမနောက်မပြောနဲ့ဘာခွတ်ပေါင်းလဲဟုတ်လားဟဲ့ပြည့်တယ်မနေ့တော့လူနိုင်ရတာမလူနိုင်ဘူးပြိလိုက်မလူတာမလူနိုင်တာတနေ့နေ့တစ်ချိန်ကြီးရတော့မြဲတဲ့အရာမှမမြဲတဲ့အရာမြဲပါဗျာအေးရေကြောင်လည်းပြက်စီးနိုင်တယ်မီးကြောင်လည်းပြက်စီးနိုင်တယ်ဟုတ်တယ်ဘုသူကြောင်ပြက်စီးနိုင်တယ်မီးကြောင်ပြက်စီးနိုင်ပါဗျာဘုသူကြောင်မီးကြောင်ပါဗျာဩမီးကြောင်ဆိုဘာဟုတ်လားလဲမီးကြောင်ဆိုတဲ့ကငါကြောင်မဟုတ်တာကသိကြတယ်ရည်မီမီရဲ့တခုရဲ့မချစ်မနစ်မလိမ္မာတဲ့အဝေကသုသာသမီးရဲ့တခုခုကြောင့်ပြည့်စည်သွားလိုက်တာမိစ္ဆာရဲ့ကိုရှိမှပဲကြီးကြီးတဲ့ချမ်းသာရာကလေးကားပြောက်သွားရွှေပြောက်သွားငွေပြောက်သွားတိုက်ပါရောင်းပြရတဲ့ဒီသားကြီးတွေမတွေ့ဘူးလားအဲ့ဒါပဲဒါကြောင့်ခန္ဓာကိုယ်ကြီးကိုရင်းပြီးတော့ရအောင်ရှာလာလို့လောကကတော့တည်တည်တည်ရည်လို့သတ်မှတ်လိုက်ပြီလေမြဲတဲ့ခုံလားမမြဲတဲ့ခုံလားလို့မေးရင်ပါပြောမယ်မြဲတဲ့ခုံပါဗျာမမြဲတဲ့ခုံဆိုရင်ဒုက္ခ
ေတဲ့ဝတ်ဆင်တာလေအဲ့ဒီသင်ရွှေရင်ဝင်ရင်ကရဏာမှန်မညာကအတုဒီလားအစ်စ်ဒီလားဟုတ်ပါဘူးဗျာဟမ်အတုလေဟုတ်ရဒါလည်းပြောရတာပဲနော်ကျေတော့အစ်စ်ဟောလားမိုးကျိုးပစ္စည်းရတောင်အစ်စ်ဒါလည်းဒီဟမ်ကျေတော့အစ်စ်ပဲကိုင်းတယ်အတုမကိုင်းဘူးဟောလားဒုက္ခတဲ့အတုလေလားအစ်စ်ဒီလက်ခံပြင်းပြောတော့ဘောအတုတွေဆိုရင်လည်းဥစဉ်ရကအနစ်နာခံလို့ပါအကုန်လုံးဒီဘောနားတင်ပါဘောအစ်စ်တွေပြီးခဲ့တနေ့လုံးထိုင်ဟောမယ်အတုတာပြီးအစ်စ်ကိုလုံးပြီးခဲ့ဟောလားဘိုးချုပ်ရင်ချုပ်ပါစေဟောလားညာဘွဲဖြတ်ဖြတ်ရမယ်ဟောချလိုက်လေးမလားယုံနေတတိထားတယ်သူတို့ကြရင်ယုံမပြတယ်ဘိုးကြီးတော့မလာတော့ဟဲ့အဲ့တော့ပြိဿစဉ်းစားနော်အတုခုံလားအစ်စ်ခုံအတုခုံပဲပြိဿမမြဲဘူးဆိုတဲ့စကားနဲ့ဒုံတွဲလာသမျှဒီအတုခုံဖြစ်မလားအစ်စ်ခုံဖြစ်မလားအတုခုံဒါဆိုရင်ဇီဝဥစ္စာတွေကအတုခုံဖြစ်သွားတယ်လို့ပါပဲယာတုအနာဆိုတဲ့ခုံကိုအာယုပြုကြည့်သမာယုံပြိဿရင်ယာတုအနာတဲ့အတွင်မူကြီးတဲ့ဥပ္ပထကြီးတဲ့ပြိဿရင်မြဲတဲ့အရာလားမမြဲတဲ့အရာလားမြဲတဲ့ကျုံမပြောတော့ဟမ်ဟမ်ပြောအတွင်မူရာသူဆိုရလည်းပဲရေရင်ရေတဲ့ရေရင်ရေဘူးအဲ့ဒါဥက္ကရာကြီးဆိုရင်လည်းပဲရေရင်လည်းရေတဲ့ရေရင်လည်းရေဘူးဟုတ်လားအဲ့လိုပြောလေဟုတ်လားသင်္ခါရဆိုတာနှစ်ခါပြောရတယ်တစ်ခါတစ်ခါကြရဟုတ်လားအဲ့တော့ပြိဿကြီးရာသူအာနာကိုပဲတစ်ခါတည်းခုံလို့သတ်မှတ်လိုက်တဲ့အခါကျတော့အဲ့ဒီရာဇအနာကိုဆွဲပြီးတော့တက်လာတဲ့မာနတွေကမားနေမဖြစ်တတ်ဘူး။ဖြစ်ပါပါခင်ဗျာ။ရာဇအနာတခုအတွင်းမို့တခုဖြစ်သွားပြီ။ဩတကဥက္ကရာရာဇတခုရာသွားပြီ။ဆိုရင်ကုသိုလ်ရအောင်နေရင်လည်းပဲကုသိုလ်တွေတန်းကြီးတပုံကြီးရလိုက်မဲ့ဖြစ်ခြင်းအကုသိုလ်ရအောင်ယူမဲ့တွင်လည်းတန်းစီလို့အပုံလိုက်ပါမယ်။ဒီတော့ပြိဿကြီးဘယ်အပုံကကြီးမလဲ ဘာလို့ကျုပ်ကမသိတော့မင်းလားလူနဲ့ဆိုင်နေဘုန်းကြီးနဲ့ဆိုင်နေသူတော့ပြီးပြီးသားလည်းမလဲဟောနားမလဲလို့မေးတာပါဟောအဲ့တော့ပြိဿကြီးပြောချင်တာကမြဲတာမမြဲတာပဲပြောပါဟောပြီးတော့မမြဲဘူးဆိုတဲ့သဘောနဲ့ထွန်တွင်းနေတယ်ဆိုရင်အဲ့ဒီခုံကရောအတုခုံလားအစ်စ်ခုံလားအတုခုံပါဗျာအတုခုံနဲ့ပြိဿကြီးမမြဲဘူးဆိုတာကတော့ပြောရမှာပါဒါလည်းပဲသူတို့အတိုက်ခံပြောတာမဟုတ်ပါဘူးမမြဲဘူးဆိုတာက15မိနစ်လောက်အတွင်းလေးပြန်ကြည့်ရင်တွေ့ပါရဲ့မတွေ့ဘူးလားတွေ့ပါပါဗျာလမ်းပေါ်မှာမြေထဲရှောင်းပြီးတော့ကလည်းသူ့လူစားသားနေတဲ့အောင်မရတဲ့လူတွေနဲ့ပြိဿကြီးကြောက်သွားတဲ့ရှာပြီလို့ရသေးတယ်။မှန်ပါဗျာ။ကြည့်ခြင်းလို့ပါအဲ့ဒီမျက်နှာမြင်ရရင်ဒီဘဝမတည်မှဆိုးလို့ဟုတ်လား။မတည်ပြရသေးတယ်တွေးပြရသေးလို့တောင်းတရင်တော့တွေးပါမှာ။မှန်ပါဗျာ။ဟောပြိဿကြီးခေါ်တော့ကတော့နေရာကမှသူ့မျက်နှာအခုဘယ်မှာရှာရမှမတည်ဘူးဆိုတဲ့ကအဲ့ဒီကောအတူလားအပြည့်လား။မှန်ပါဗျာ။သူ့ကိုပြောတာလေ哦ခင်ဗျားတို့ရက်ွက်တယ်မှာအခုရဝသားတွေကိုလူငယ်မျိုးဆက်စစ်တွေမရွေးဘူးလားရွေးပါဗျာဒါကဘောတိုးတက်တဲ့နိုင်ငံကြီးအတွက်မျိုးဆက်စစ်ကအမှန်ကြီးတဲ့လူငယ်တွေရှိရမှာဆိုတော့အဖိုးကြီးတွေရှာလို့ရတယ်လားရပါဗျာအဲ့ဒါပြောတာဟုတ်တယ်မလားအဲ့ဒါပြောတာအသေးအသေးတွေဝင်လာလို့ရှည်တဲ့ရောက်လာရင်အဟောင်းအောင်းတွေကြောက်သွားလိုက်တာရှာမရတော့ဘူးခိုးတော့ငါဥက္ကဋ္ဌကြီးမပါရင်ကွဲမစီမဆိုလို့ခိတ်သာတော်မရိုက်နေနဲ့တောင်းရတာအဲ့ဒီဥက္ကဋ္ဌကြီးအခုရှာလို့ရသေးလားမရပါဘူးဗျာရောက်သွားတော့ဟမ်ဒီကြတော့လည်းမသိဘူးရှင်ပြားလည်းမသိဘူးဘာမှမမေးလည်းမသိဘူးဟုတ်လားအဲ့ဒါပဲမမြဲဘူးဆိုတာကိုပြိဿကြီးသိထားဖို့မလိုဘူးလားမှန်ပါဗျာဟုတ်ခင်ဗျားတို့ကျုပ်တို့အားလုံးလည်းမဥက္ကဋ္ဌမဖြစ်မဲ့လူပါပါမှာမှန်ပါဗျာဒါကဥက္ကဋ္ဌရှင်လည်းရည်နဲ့ဥက္ကဋ္ဌရုပ်ကြီးကြီးလည်းဟုတ်လားမှန်ပါဗျာမြန်မာနိုင်ငံမှာဥက္ကဋ္ဌရုပ်ကြီးကပိုးတယ်ဟုတ်လားဒါဥက္ကဋ္ဌရုပ်ကြီးကြီးကဒါအဲ့တော့ပြိဿကြီးဥက္ကဋ္ဌဖြစ်လာနိုင်တဲ့မျက်နှာတွေကိုပြောတာခင်ဗျားတို့ကဒုက္ခအညာသာဆိုတကားပြောတာရိုးတယ်ဟုတ်လားအဲ့တော့ဥက္ကဋ္ဌမျက်နာကြီးဒီပဲတနေ့ဥက္ကဋ္ဌဖြစ်ခြင်းပြန်ဖြစ်တဲ့အဲ့ဒီကကုရိယမှတ်တော့ငါများဥက္ကဋ္ဌကြီးဖြစ်ခဲ့ရင်ဒါလည်းပဲအတုကုန်ဖြစ်တဲ့အတွက်ကြောင့်ငါဥက္ကဋ္ဌပြေတော့ကောင်းအောင်လုပ်မယ်မကောင်းတဲ့လို့ရင်တော့ငါလည်းပဲ
အင်းအသင်မကြီးဖြစ်လိမ့်မယ်ဟုတ်လားအဲ့တော့ဩကထရာဓုရာဓုအာနာကြီးကျယ်မြင့်မြတ်လာတဲ့ဆိုရင်ရောအတုကုံလားအစ်စ်ကုံဟာဖြစ်လို့အတုကုံဖြစ်တာလေမမြဲခြင်းဆိုတဲ့သဘောနဲ့ဒွန်တွဲနေအတုကုံပဲဟုတ်တယ်မလားပြောကြပါလေဥက္ကရာရေဥက္ကရာကြီးကမြင်ပါလေခင်ပါလေအစ်စ်ပါလို့ပြောရေတော့ပြောလေကိုပြောလေပြောတာရှိတာပဲပြိဿယမပြောမှမပြောရေးပဲနဲ့ဥစ္စာဟုတ်လားဟုတ်လားအဲကြောင့်ယာတုအာနာဆိုတာလေအတုကုန်ဖြစ်တဲ့အတွက်မမြဲပါဘူးမမြဲဘူးဆိုရင်ပြိဿယခန္ဓာကိုယ်ကြီးနဲ့သကွဲသီလအတူတူလားမမြဲပါဘူးဝဲဒီဟုတ်လားဒါဆိုရာဓုအာနယ်လည်းမမြဲဘူးဒါဆိုသောသောကပြောတဲ့အနအပတွေကြီးလိုက်တာပြေးလိုက်တာတဲ့ပါတဲ့အရွယ်တင်တဲ့အသက်ရှိတဲ့ဆိုတော့ကိုယ်ကိုပြိဿလူတွေမှာပြောမနေဘူးလားပြောနေပါဘူးအဲဒီကျိုးတကမာကြီးအသက်သဘောကျဟုတ်လားဟေးအမ35နှစ်ညီမလေးကထင်တာလေး25နှစ်မှလို့ညီမလေးခေါ်မိတာပါအမသိတင်တာပဲနော်ဆိုတော့ကျင်လေအင်းရောရဲ့မှတ်ခွန်းခါပြန်ကြည့်ဟုတ်တယ်မလားအဲ့လိုမဟုတ်ပဲနဲ့ညီမလေးရေလားညီမလေးနဲ့ဒီနေ့ညီမလေး45နှစ်ရှိပြီငါဘလို့ကြီးနေနေပြီလားဟုတ်လားဟောစိတ်မကောင်းတဲ့ဓမ္မရေဒီမှာ50လောက်ပတ်လို့ဆိုလို့ကောင်းမှမျက်မှောက်ပေါ်မှာတကူဟုတ်လားအဲ့တော့မိသားရေအတုနဲ့အစ်စ်ကြားထဲမှာအဲ့ဒီအလားအပတွေကိုခုံဆိုပြီးတော့မတတ်မှတ်ဘူးလားဟုတ်ပါပါဘုရားတို့မိသားလားအောင်ပါမမြင်ဘူးလားလားအောင်ပါအောင်ပြင်ပြီးတော့မလားဦးပြောရင်ကျင်တတ်တယ်လားလားလည်းပြောရင်သမီးမသားလည်းနားထောင်ဟုတ်တယ်မလားအဲ့တော့ပြိတ္တရေအဲ့ဒီနားတယ်ပါတယ်ဆိုထင်ထားတဲ့အရာတွေနားတာပါတာကမှခုံလို့ထင်ထားတဲ့အရာတွေကြီးလိုက်သမှဆက်ချောင်းနေတာမျက်နှာ36နှစ်ရောင်းရင်ပြန်ပြီးတော့ရှားကြည့်သမှအဝေးကြီးမဟုတ်ဘူးဆက်ချောင်းနေတဲ့36နှစ်ချားလိုက်တဲ့အခါကျတော့ပြိတ္တပေါ်သေးတာအဲဒါကြီးတကြောတစ်လုံးလုံးမျက်စိမုံလုံးလုံးဟုတ်လားလက်အရည်တွေတွတ်လုံးလုံးလို့ပါအရည်တွေတွတ်လုံးလုံးလို့စလာပါဘူးသို့တော်ပြိဿရှော့ရလားမှန်ပါဗျာဘူးမနာဘူးဟုတ်လားအဲ့တော့ပြိဿရဲ့အလားအပါကိုခုံလို့ထင်ထားတဲ့အခါကျတော့အမြဲတမ်းကိုယ့်ကိုယ်ကိုစတယ်လို့ပဲထင်နေတာအဲ့ဒါတုတ္တဝါအစားအဲ့တော့ပြိဿရဲ့လူသားတယောက်ဟာအလားအပါကိုတန်မိုးထားတာကြည့်ပါမယ်အလားအပါတန်မိုးထားနေရင်ကိုယ့်တကူအိုရဲတော့မထင်နေဘူးသင်္ဒလာသို့တော်ပြိဿကိုရာကခံဆောင်လို့ရလားမရဘူးကိုရာခံဆောင်လို့မရဘူးပြိဿကဘလောက်လာပါတယ်လို့ချီးမွမ်းခံရပါစေဘလောက်ချိုးပါတယ်လို့အမြောက်ခံရပါစေဘလောက်ပဲလာလာဘလောက်ပဲကြောကြောပြိဿကနှစ်လေးလေးကြောလာတော့သာတိကြီးပေါ်လာပါပြီပေါ်လာတဲ့သာတိယုတ်ကိုလည်းဖုံးပြီးတော့ပညာသေးတယ်ဟုတ်တယ်မဟုတ်လားနှစ်လေးလေးကြောလာတော့ခေါင်းကအယောင်ကပုံစံမှန်လေးရဘာဖြစ်လဲမဲသမင်းလေးကဖြူချောင်ကြားလေးဖြစ်လာပြီအဲ့ဒီဖြူချောင်ကြားလေးကိုအိုးမမြင်လိုက်တဲ့သဘောထင်လို့ဆင်းရဲသလားစိတ်ဆိုးသလားပြေးလိုက်ဗမာပြည်မှာအလအမှန်ကိုကြားရတာဘုန်းကြီးရဲ့ဒီလားရှိနေစဘာဖြစ်လို့လဲခေါင်းကသမင်းလေးပြောင်းပြောင်းတွန်းပြတာတင်ကိုလာကြည်စမ်းဟာလားညနာမှာလည်းဘာမှမလဲဘူးမကန်းနေမဆုံးဘူးမိကမချင်ဘူးနိုင်တာမချင်ဘူးကဲပြိဿယပင်ကိုအလှပြရင်ကဘုန်းကြီးနဲ့ဒီလားချင်းမရှိခဲ့ဟုတ်လားအဲ့တော့ဟောလီဝုဒ်ရောက်တဲ့အခါကျတော့ကျုပ်ကိုမေးတယ်လာပြီးတွေ့ရတဲ့မင်းသမီးရဲ့လူမင်းမင်းသမီးဒုက္ခပါဘာတွေ့ရကြလို့ဒီမင်းသမီးမှကလူလာလာရဲ့ဟုတ်လားအဲ့တော့ကျုပ်ကိုမေးတယ်မင်းကဒီမှာဘာလာလားသိဝင်စားလို့လာတာလို့မင်းကမင်းတို့နိုင်ငံမှာစောင်းနေနေသားလားတဲ့ဟုတ်တယ်လားစောင်းနေနေသားလူဆိုင်နာလားဘာသာသင်လို့ကြောင်းနေဟုတ်တယ်ကြောင်းနေနေလားတော့ခက်ပြီးနိုင်ပါရောလောက်ကြတယ်ကွာโอเคโอเคဟာမင်းလက်တော့တွေ့ရတယ်တော့မပြနိုင်ပါဘူးဟုတ်လားအဲ့တော့ပြိဿယပြောကျင်တာကအနအပကိုတန်ဖိုးထားနေတဲ့လောကကြီးမှာနှားတယ်ဆိုရင်မကျင်တတ်ဘူးလားကျင်တတ်ပါဗျာယူဆိုးတယ်ပြောရင်ကျင်တတ်ပါဗျာပြီးတော့ပြောလိုက်ဒီကံပြိဿယနှားတယ်ပြောပြောယူဆိုးတယ်ပြောပြောတစ်ချိန်တစ်ချိန်အဲ့ဒီယုံကြည်ကပိုပြိုလာသလားပိုအိုလာသလားဒါဆိုရင်အတုခုံဖြစ်မလားအစ်စ်ခုံဖြစ်မလားအတုခုံပါပဲဟုတ်လားဒါကြောင့်လောကသတ်မှတ်တဲ့အဲ့ဒီခုံတွေကိုပြန်ပြီးတော့ကြည်လိုက်တဲ့အခါလောကအလင်းမတည်တယ်ဆိုလေဘုံရန်အတွက်ခုံတော့ဖြစ်ပါလေပြိဿယခုံတော့မဖြစ်ဘူးလားဖြစ်ပါပါဘုရားဒီပညာတတ်တာလည်းခုံရှိတာပါပဲဇီဝချမ်းသာတာလည်းခုံရှိတာပါပဲယာတုအာနာကြီးဟာလည်းခုံရှိတာပါပဲလန္နာပါပါနေရတာလည်းခုံရှိတာမှန်ပါလေသို့တော့အဲ့ဒီခုံမှန်သမျှသည်ခန္ဓာကိုယ်ကြီးကိုရင်းပြီးရောရအောင်ရှာရပင်ရှာရညာတော်လေ
တဘဝသလက်သားတော်မှာသိချလက်ချမရှိရတဲ့အတွက်ကြောင့်အတုကုံဖြစ်မလားအတိတ်ကုံဖြစ်မလားအတုကုံပရိသတ်ရေအတုကုံထဲမှာဘုရားကပြောတဲ့ဥက္ကဋ္ဌဆိုတဲ့နေရာလေးကိုသိသဘောကျလာဟုတ်လားမှန်မှန်လေးကြီးဘုံရသူဘုံရသားတွေခင်ဗျားတို့မြို့နေတာမြို့သားတော်တို့လည်းဘုံရမြို့နေကတရားတော်ကနေအထက်မှကြီးကြီးဖြစ်သွားလို့ရှိရင်ကဲပြောတဲ့အခါကျရင်ဆက်မပြောဘူးလားဒီတိတလုံးညနေလားဘုရားရှင်ဆရာပြောင်းလားအကြောင်းလားဟောသိမျိုးတော်လား38ခွဲလောက်တက်လည်းမရဟုတ်လား38ဝန်းခွဲတက်လည်းမရတော်သလားဒါနဲ့မကြောက်ဘူးလားဒီတိတလုံးညနေလားဘုရားကိုပြောင်းသွားပြီဟောခုံကိုတံမိုးထားလိုက်တာကို့ညနေတာဆိုရင်တော့ပြိတ္တကြီးမကြောက်ဘူးလားကို့မျိုးဆိုရင်ဒီကြောင်လုံးနဲ့ငါအဖေပါမတ်ရဲ့ရပတ်တာဥက္ကဋ္ဌဟာအလောက်တွေကိုကြွားလို့မရဘူးလားအဲ့တော့ပြိတ္တကြီးအဲ့ဒီလိုပဲခုံအတုတွေထဲမှာပဲတန်ရာချီညူးနေတဲ့အခါရတော့လေတချို့မြို့နယ်နဲ့ချီပြီးတော့ကြွားတယ်တချို့တိုင်းနဲ့ချီပြီးတော့ကြွားတယ်တချို့ကနိုင်ငံနဲ့ချီပြီးတော့ကြွားတာမကြွားဘူးလားဟိုအောင်ရည်ဒီသားမြို့တို့ကတရားပြန်အမလီချိန်ကလေးဆိုရင်တွေ့တယ်မလားဒီလိုမျိုးသားဒီလိုမျိုးသားလေဟုတ်လားရှိကတဲ့သူမလီခင်ဗျားတို့မျိုးသားဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်လားကြရတော့ကြွားရင်ကြွားရင်ညို့တော့မပြီးတော့ညို့ညို့ကြည့်ညို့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 ဟာလာကြတော့သိကလည်းခံနေတာသိမယ်အညို့တိုင်းရောသိမယ်ပြောရဲဆိုရင်အညို့တိုင်းပဲကြောက်မှာမဟုတ်ဘူးဟုတ်လားဒါကြောင့်လည်းကျက်ကတရားလည်းဟောဩခင်ဗျားတို့ညို့နေသင်ရှားပါလေလို့ဘုပုဂ္ဂိုလ်ကြီးရောက်သင်ကြတဲ့အခုအဲ့ပုဂ္ဂိုလ်ကြီးလည်းရောက်သွားလဲလို့ပြောတဲ့အခါခုံမွေရင်လည်းအဲ့လိုတော့ထဲမော်ပါလိမ့်ခြင်းဟမ်ခင်ဗျားတို့ပဲဒုညသာဆိုလို့အခုကျတော့ခုသိမပြောရတော့ဘူးတဲ့ဟုတ်လားကဲပြိဿချင်းချင်းရှားရှားရှိတော့တော့ကြွားလိုက်ရတာကိုးရွာထဲမှာမွေးရင်လည်းပဲညူသားနေဒုညနဲ့ကဒုညနဲ့ကဒုညသာဒုညသာနဲ့မကြွားဘူးလားမကြွားပါဘူးခင်ဗျာဟောကြွားရမကြည့်တော့တဲ့ခါကျတော့လည်းလေးသိကြတယ်ပြပါဦးခင်ဗျာဒီမှာလည်းမသိပါဘူးဟုတ်လားအဲ့ဒီလည်းဘာလို့ချင်းနေမှန်းမသိပါဘူးဟုတ်လားသိလားသိတယ်လူနေကြတာအဲ့တို့ညူတာလေဟုတ်လားဟမ်ဟိုအင်္ဂလိပ်ခေတ်ကအင်္ဂလိပ်စစ်ဘုံနဲ့ဗမာစစ်ဘုံအဲတော့ပြစ်ခွာကြတဲ့ခါကျတလီကုန်ထွက်တော့ဘာသာတော်မှမရတာအင်္ဂလိပ်စစ်ဘုံမပြောင်းရင်ဟာရှက်ပြကောင်းတယ်တလီကုန်ပြစ်ပြီးဘာမှမရဘူးဆိုတော့တို့သိခါကြတယ်အဲ့တော့မပြောင်းဘူးပေါ့ဟာဘိုးဘိုးကြီးပြန်ရအောင်ပါဘောတော်ကြမောင်းနေပြီဘာမောင်းမလို့အိတ်တက်တက်တဲ့အကောင်စောင့်ကြည့်နေပါဆိုတော့ဒါသူကအိတ်တက်တက်ကိုတလက်ကိုမောင်းနေပြီလဲချောင်းစောင့်နေကံဆိုကြတော့ပြိတ္တရေခွားကြီးတယောက်ကလည်းချင်းခွေပြီးတော့ချင်းစီခေါင်းပေါ်ရွှဲပြီးတော့ခိုးမိုးတွေကြားရဲ့ရှောက်သွားပြီးတော့မောင်ကလည်းမောင်ချင်းစီကသလိုထောင်တော့ဆိုအဲ့ဒါသမင်သွားနေတယ်ချင်းဟုတ်လားအင်းလေးကအခုမှသမင်ကိုထိုင်းကိုထော်လိုက်လိုက်တာဒီကဗမာသားတွေနေရတယ်ဆိုဟာတဲ့ခါရသမင်တိုင်းလိုကြားရင်ဟိုကသေးတာလူသားသမင်လူကလည်းသေးပြီပေါ့ပြိတ္တလည်းလည်းဒီမှာတော့မသေးတဲ့လူရှိလားအဲ့ဒါတလက်နဲ့ပြည့်တဲ့ချော်ပြည့်တယ်မသေးဘူးပြောသေးတယ်ဟုတ်လားအင်းလေးရှိပုံပြောပါလေဟုတ်လားဒါကလည်းကြည့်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 သူကကြွားသွားလိုက်တယ်ငါကြည့်တာမကြည့်တာအဲ့ဒါငါကြည့်တာပဲပြောနေတာကြည့်လဲကြည့်ရောပြေးတယ်ဘုန်းသားရောက်တယ်ကလည်းသမင်ဟောရတယ်မဟုတ်ပါဖြစ်နေအခွားကြီးတွေးရနေတယ်လဲပြောကြည့်တော့ဟာဟုတ်ဘူးအဲငင်းကြည့်တာငင်းကြည့်တာအဲ့ဒါငင်းကြည့်တာဆိုတာဗမာစစ်ဘုရားလည်းရိုးရိုးပြောအဲ့ဒါငင်းကြည့်တာငါကြည့်တာဟုတ်ဘူးလို့ဟုတ်လားသူလည်းပဲပြေးတယ်အတဲ့ကြည့်တုန်းကတော့မသိတော့ကဘယ်သူကြည့်တာဟမ်ဒီကလည်းကြည့်တော့ဟုတ်ကဲ့နေကြတာနေကြတာမကြတာမဟုတ်ဘူးမခိုက်တာမဟုတ်ဘူးဟုတ်လားဟုတ်လားအဲ့တော့ပြိဿကြီးဟိုတော့ကတော့ဒုညူတာဒုညူတာလည်းအချိန်မကောင်းတဲ့ခါကျတော့ဟုတ်ဘူးဟုတ်ဘူးဘာမှလည်းသိဘူးဟုတ်ဘူးဟုတ်ဘူးဟုတ်လားအဲ့တော့ပြိဿကြီးခုံအတုရဲ့သဘောတွေကလောကထဲမှာမိမိတက်တက်အကုန်လုံးတွေ့ပါလေမတွေ့ဘူးလားမတွေ့ပါဘူးဒါဆိုအတုမှန်သိနေတင်ရသောလည်းပဲတို့တရားဓမ္မပေါ့သူတော်ကောင်းကြီးအဲ့ဒီအတုတွေနဲ့ပဲပြောနေတာကအစ်စ်နဲ့ပြောနေတာကဘလောက်အထိပြောသလဲသိရဲ့ဟာသူကဘယ်လိုလုပ်ခေါ်တော့မလဲငင်းငင်းရတော့မယူပါဘူးသူကသူလက်လက်ချမှာဟမ်ဟမ်ကဲပြိဿစဉ်းစားတော့ဒုတော်တော်များများကခုံမူရှာတော့ခန္ဓာကိုယ်နဲ့ရှာသို့တော့ခန္ဓာကိုယ်နဲ့ရှာလာတဲ့အဲ့ဒီခုံတွေကအတုတွေဆိုရင်ခန္ဓာကိုယ်တည်သွားရင်အတုဟာနေခဲ့မလားပါသွားမလားအတုနေခဲ့မှာလားခန္ဓာကိုယ်ကြီးပြည့်စည်ရင်ပြိဿယေရဲ့ခုံဆိုတာအတုခုံမဖြစ်နိုင်ပါဘူးအစ်စ်ခုံမဟုတ်မချင်းဘယ်တော့မှမမြဲပါဘူး
အနိစ္စမမြဲဘူးဆိုတဲ့သဘောတရားနဲ့ရှင်းနေတဲ့အဲ့ဒီဂုံမှန်သမျှအတုဂုံမှန်သမျှကိုပြိဿယမြဲတယ်ကောင်းတယ်လို့အာယုံထဲမှာခေါ်ပြီးတော့အမြဲတမ်းဒါအတွက်တဲ့အချိန်ပေးနေမယ်လို့တို့ပြိဿအတုနဲ့ဒီသွားမှဖြစ်သလားအစ်စ်နဲ့ဒီသွားမှဖြစ်သလားတောင်းနေတာကပဲဖြစ်တယ်ကျောင်းနိဗ္ဗာန်တော့မင်းမလျှော်ဘူးရောင်းသေးတယ်ဆုံးဝမလျှော်ဖက်လာနိဗ္ဗာန်ကတော့မေးတဲ့အချိန်မှာမေးခြင်းတော့မေးပါနိဗ္ဗာန်ပါပဲပျော်နေတာကသိတဲ့အတုနဲ့ပျော်နေသလားအစ်စ်နဲ့ပျော်နေသလားရောက်ပါနိုင်မယ်အတ္တိပျော်တော့အတုထဲမှာပျော်တယ်ဟမ်ရောက်ချင်တာကနိဗ္ဗာန်နိဗ္ဗာန်တော့မှအစ်စ်ထဲမှာအနေလုံးလားအပြည့်လုံးလားကိုင်တော့ခေါင်းတက်ကိုင်တော့လို့တော့အောင်ဆုံးဟုတ်လားအဲ့တော့ပြိတ္တရေနိဗ္ဗာန်အတိမှန်ထားတယ်ဆိုရင်နိဗ္ဗာန်သွားနိုင်တဲ့အစ်စ်ကုံကတော့မရှာဘဲနဲ့ရပါဘူးမရပါဘူးဗျာသရီရန်ဟောရိခန္ဓာကိုယ်ကြီးဒီခဏဝိဒံဒီနှစ်တို့တို့ခဏလေးအတွဲမှာပဲပြည့်စည်၍သွားတတ်ပါပြီခုံဒီကိုရှာရင်ရှာရင်ဟောရိခန္ဓာကိုယ်ကြီးနှစ်ခွန်းတဲ့80အတွဲမှာဒီဆုံးရလေးမယ်နေ့80 80တန်ဟောဒီအတုကုံလေးကိုရှာပြီးတော့အတုကုံလေးလည်းပဲပြောပြီးတော့သိသွားကြမယ်ဆိုရင်အစ်စ်ဖြစ်တဲ့နိဗ္ဗာန်ဘယ်တော့မှမရနိုင်ပါဘူးရပါမလားပြပါပါဘုရားပြီးတော့ဒုပရိသတ်ကိုအတုထဲမှာပဲပြောနေမှာစိုးလို့အစ်စ်ကုံလေးနဲ့ရှာကြအောင်လို့တိုက်တွန်းနေလို့ဒီတရားလေးကိုစောစောပြီးအဖွင့်အနေနဲ့ဟောပေးတာပါဟုတ်လားပြပါပါဘုရားပြီးတော့သိတဲ့အစ်စ်နဲ့အတုနည်းနည်းလေးခွဲပြီးရသော်ဘုရားရှင်ပွင့်တော်မူတာပဲတစ်ပေါင်းဘလောက်ကြာ2550ကျော်ကာလကပွင့်တော်မူခဲ့တဲ့ဘုရားရှင်ဆိုတာဘုံရသူဘုံရသားတွေနဲ့ဆွေမျိုးတော်သလားဆွေမျိုးလည်းမတော်ဘူးတစ်ပေါင်းလည်းဘလောက်ကြာလဲတန်တားဤတော်မဟုတ်ဘူးအစ်စ်ပါဆိုတာကိုခိုင်ခိုင်ခန့်ခန့်ယုံထားတာပြိတ္တရေနိဗ္ဗာန်တံမာယာကျော်အပွင့်တော်မူခဲ့တဲ့ရှင်တို့ရဲ့ဘုရားရှင်ဘိုးဘောကကြားလာတဲ့ဘုရားလားလူသားဆင်ပြေကကျင့်ခဲ့တဲ့ဘုရားလားဘုရားဖြစ်ဖို့ရာအတွက်ကျင့်ရတဲ့အချိန်တွေဘယ်လောက်ပြီးခဲ့ရလဲ40ရည်နဲ့ကမ္ဘာတသိပ္ပာရမီတွေဖြည့်ပြီးရောလည်းပဲခန္ဓာကိုယ်ကြီးကိုရင်ရပါလေဖျားဖြစ်တော်မူမဲ့နောက်ဆုံးဟောရီဘဝရောက်ပြန်တော့တော့ပြိဿယသံယောစဉ်ကျိုးဤကြီးမာလိုက်တာကျွတ်တော့မြတ်စွာဘုရားသတ်တော်ဘလောက်မှာတောထွက်တာလဲသတ်တော်29နှစ်မှာတောထွက်တဲ့အချိန်မှာလွတ်လွတ်လပ်လပ်လူမျိုးကြီးဟောရတယ်ဟုတ်ပါဘူးဘာတွေပိုင်ထားဒါအစီအညာတန်းပြောပါလိပိုင်ဟာရွှေနန်းတော်ဤသုံးတော်မိုးရာသည်သန္တန်တော်ဆောင်းရာသည်သန္တန်တော်လူရာသည်သန္တန်တော်ဤပိုင်ထားရယ်သန္တန်တော်လေးကသလုံးညောင်းသောဘုံမှာကြည့်လိုက်တဲ့တော့ရွှေဖင်းတို့လာတဲ့ရတော်မေခင်ရှင်းဟုတ်လားရတော်မေခင်ဖိနာကိုကြည့်လိုက်တော့ရင်သွေးယရဏသားယရဏအသိရာဟုလားရှင်းဟုတ်လားအာရီကိုဖြတ်ပြီးတော့ထွက်ရဲတဲ့တက်တိချီချူဖို့မကောင်းဘူး။ဓမ္မကြီးကျုပ်စီကိုရန်ကုန်လာမှတော့တင်းကိုခေါ်လို့မရလို့ခင်ဗျာတဲ့။ဟောခရီးလောင်းကြတော့အမလေးကြီးညိုလိုက်ကြတယ်။သူတို့ကြတော့တရက်တော့အိမ်မခွာနိုင်။ဟုတ်တယ်မဟုတ်လား။ဒီတော့ပြိဿရွှေနန်းတော်ဤသောသောမောင်မမိတ်တံကောင်းချီချမ်းရပြီးတော့ယတော်မိခင်လိုရွှေဆင်းလိုလာတဲ့ဇနီးမယား။သာယာဟုလားလို့နှလုံးသားထဲမှာတည်နေတဲ့ယရဏာကိုဖာပြီးတော့မှဟောဒီခန္ဓာကိုယ်ကြီးကိုဥရဝေလာတော်ရမ်းထဲမှာချောင်းနဲ့ကြအောင်ရင်လိုက်ရတာအယုဘောအရေးချံပြီးတော့ပြိဿတခါများဆိုရင်တတိလစ်ပြီးတော့လဲသွားတဲ့အဖြစ်တော့ခန္ဓာကိုယ်ကိုမရင်းနဲ့ဘူးလားခန္ဓာကိုယ်ကြီးကိုရင်းပြီးတော့ဘုရားဖြစ်တော်မူလာတော့သတ္တော်က35နှစ်သတ္တော်35နှစ်ကနေစတင်လို့တရားဓမ္မကိုဟောကြားလိုက်တာပြိဿယနှစ်ပေါင်းဘလောက်သာနေဝင်ရသလဲ35နှစ်ကဲအဟုတ်ဘုရား45နှစ်လေးဘုရားဖြစ်ဖို့ရအတွက်ရင်းနေရတဲ့ခန္ဓာကိုယ်ကိုပြီးရတဲ့အချိန်တွေကပြိဿယဘလောက်ကြာလဲ45နှစ်ပါဘုရား45နှစ်ကဘာတသိဟောဒီခန္ဓာကိုယ်ကြီးကိုရင်းပြီးတော့တလောကလုံးညွညွအုပ်ခိုင်ပူဇော်တတ်တဲ့ဘုရားအဖြစ်ဆိုတဲ့ဂုံရာဝင်ရအတွက်ရှာလိုက်ရတာ
ဖျားဖြစ်တော်မူခဲ့ရသော၄၀ပါးပဲဟောဤခုံချမ်းသာကိုခံစားရသည်တဲ့45ဝါသာကြားလေကြာများတော်လဲဒီကနေ့နှစ်ပေါင်း2500ကျော်ခဲ့ပြီမဲ့မြတ်စွာဘုရားဆိုတာပျောက်သွားသလားပျောက်ပါဘုရားကဲပြိတ္တမရှင်းဘူးလားရှင်းပါတယ်ဘုရားဆိုတာတတ်တော်သင်ချားလည်းမရှိတော့ပါဘူးယုတ်ကလတော်ကြီးလည်းမိစေသောလောင်ကျွမ်းလို့ပျောက်သွားပြီရဲ့ဘုရားရဲ့ယုတ်ကလတော်လည်းလောကလည်းမှာမရှိတော့ပါဘူးမရှိရင်မရှိ냐တော့လည်းပဲကိုယ်အစ်စ်ဖြစ်တဲ့ကိရင်သာကင်းကြတဲ့ဘုရားတခုဖြစ်အောင်ကြိုးစားလိုက်တာကိုယ်ဝတ္တဗုဒ္ဓရဲ့လူသားတွေဘဝတွေရောက်လာတဲ့အခါကျတော့ခန္ဓာကိုယ်ကြီးမရှိရင်လည်းဘုရားဆိုတဲ့ကိုယ်ဆောက်လို့ရရဲ့ကိုယ်အစ်စ်ဟာပြိဿရဲ့အချောက်ဘူးမပြောက်ဘူးပြိဿရဲ့အစ်စ်ကုံလိုမှာလောကအလယ်မှာထားနိုင်အောင်ကြိုးစားဒါတော့မှမပြောက်ဘူးရောက်ပါမလားပါပါဘုရားဒီကျေတော့မြတ်စွာဘုရားကိုပူဇော်အာရုံပြုလိုက်တာနဲ့အစ်စ်နဲ့အတူရှင်းမသွားဘူးပါပါမြတ်စွာဘုရားလိုပဲခန္ဓာ၅ပါးယုံနဲ့တရားရပြီးသိသွားတဲ့ပုဂ္ဂိုလ်ကြီးကျွတ်လို့ဒီကွန်းကိုမိသားစုတဲ့ပြန်ကြီးကိုယ့်ဘိုးနဲ့ကိုယ့်ဘွားတို့မသိဘူးလားအဘိုးဘွားရဲ့အပြင်လေဆိုရင်သိတော့ဘူးပြိဿရေတကယ်ပဲသွေးသက်သေးတယ်နော်ကိုယ့်ဘိုးဘွားရဲ့အပြင်လေမဟုတ်ဘူးဘင်းအဘိဓိဆိုရင်ပြိဿရေနာမည်တော်သိသေးရဲ့လားဩတကယ်သာဘုံအစ်စ်တွေရှာခဲ့တဲ့ပုံကိုယ်တွေဆိုရင်ပြိဿရေအဲ့ဒီအဘိကြီးကတကယ်ကြီးနေတာပြင်းပြတဲ့ခုံကြီးများရှာတော့ဟာတပည့်တော်တို့အခိုးရဲ့အဖေကြီးကဘယ်အချင်းရောက်သွားတာဘာလို့လွတ်သွားတာဆိုတော့ပြိဿရေဆောင်းလို့ရပါမလားမရပါဘူးဗျာဒါကြောင့်ပြိဿရေအစ်စ်ကိုခုံအာယုံပြုရင်အဝေးကြီးယုံရမစင်းလာနဲ့ရက်သွားဘုရားကိုအာယုံပြုလိုက်တာနဲ့ရှင်းမသွားဘူးလားမရပါဘူးဗျာအေးဒါကြောင့်ရှင်တော်မြတ်ဘုရားလည်းပဲဘုရားဆိုတဲ့ဘုံအစ်စ်ကိုရဖို့ရန်အတွက်အာလုံးတော်တို့ကဓမ္မပေါင်းတော်ကောင်းပြီလို့ပါပဲ။တမန်လူသားဘဝကနေကြိုးစားကြရတာပါပဲ။ဟုတ်တယ်မလား။တမန်လူသားဘဝတော်အိမ်တော်ကြာဘူးတဲ့၊တာယာဘူးတဲ့၊ရွှေနန်းသုံးဆောင်မှကိလေသာအာယုံကာမဂုဏ်အကုန်ခံစားဘူးတဲ့။တို့တော့ပြိဿရေ။အော်ငါခံစားနေရတဲ့ခေါရိပိုင်ဆိုင်မှုတွေ၊ခေါရိရာဓုအာနာစီရင်ဥစ္စာ၊ခေါရိဇနီးမယသမီးသားဆိုတာအတုတွေပဲအစ်စ်မဟုတ်သေးဘူးဆိုသိလိုက်တာနဲ့ပြိဿရေ။အတုလည်းမပြောလို့အစ်စ်ချင်းကိုကူးလိုက်တဲ့အခါအစ်စ်ကုံရောက်သွားတော့ဒီကနေ့အထိဘုရားကိုဆောက်လို့ရတယ်။မရပါဘူး။အဲ့ဒါလေ။ဒါကြောင့်အစ်စ်ကုံဆိုတာဖြစ်ခြင်းမှပြန်ရှာမှာ။အတုကုံထဲမှာပဲပြန်ရှာရမှာ။ဟုတ်တယ်မလားပရိသတ်ရဲ့ခေါ်အစ်စ်ကိုရှာရင်လေဟောဒီခန္ဓာကိုယ်ကြီးနဲ့ရှာရပါပါပဲခေါ်အတုကိုရှာတော့လေဟောဒီခန္ဓာကိုယ်ကြီးနဲ့ရှာရတာပါပဲဒါကြောင့်ကတိအတုကလည်းပါနေတယ်ပရိမတ်ကိုယ်ကြီးဆရာတော်လည်းကြောင်းလူအောင်မယ်ဆိုတဲ့တက္ကမကြီးတွေလည်းရှိသေးတယ်ဟုတ်ဟောမောပြီးပြောတာကြီးတုံးဆုံးဟုတ်လားခုနကဒီကျောင်းကကျောင်းအမကြီးပြောတယ်အဲဒီကျောင်းမှာဆရာတော်ပြောတယ်ဒီကျောင်းကလည်းဒီတက်တော့မချရဘူးတော့ကျောင်းလည်းမပြီးဘူးဒါပေမဲ့ကျောင်းမှာကိုတော့အရင်ဆုံးသတင်းသုံးမှရှင်းနေတယ်ဆိုလို့ဩအတလောက်ကြီးညိုနေတယ်တပည့်တော်ကျောင်းသားဆောင်းနေတက်ခံပါတယ်လို့အနစ်နာခံပြီးပြောတာပါဟမ်အဲ့တော့ပြိဿတင်းလာအတုခုံကိုရအောင်ရှာတာဒီအပြည့်ဟုတ်ရဲ့ဟုတ်ပါဘူးသို့တော်ပြိဿရေလောကထဲမှာနေဒီခုံကအတုဆိုတော့လည်းပြည့်စုံမှုမလိုအပ်ဘူးလားဟုတ်ပါဘူးပြောနေတာကအဲ့ဒီခုံလေးဒီအတုဖြစ်တဲ့အတွက်ကြောင့်အတုလည်းပဲပျော်ပြီးသွားမယ်သိသွားမယ်ဆိုရင်ပြိဿရေတောင်းနေတဲ့နိဗ္ဗာန်ကလည်းအတုနိဗ္ဗာန်လည်းရလိမ့်မယ်ဒါကြောင့်အတုလေးကလည်းအစ်စ်ရှာလိုက်တဲ့အခါကျတော့ယေသနာဝေရဏတာဒါရဏဘာဝေနာနိဒါရတာဣမတဒနတာဒါနံနာမသာရောယေသနာဝေရဏယံလူမျိုး၅ပါးတို့ရဲ့အနောက်အချက်နဲ့သာဒါရဏဘာဝိနအမြင်မပြတ်ဆက်ဆံ၍နေတတ်လီသောကြောင့်နေတာရဏနေတာရာရှာမရသောဣမတဒနတာထိုတရားဓမ္မပေါင်းသောမိခန္ဓာကိုယ်ကြီးကိုယဉ်ပြီးတော့ရအောင်ရှာဖွေလိုက်လို့ပိုင်ဆိုင်ခွင့်ရတာလေသိနေကျွေးဝေးဥရိချံရတတ်သောအတုခုံလေးလေးကနေပြီးတော့သာရောနာမဘောအစ်စ်အနှစ်တကယ်ထုတ်ရမယ်ဆိုရင်ဒါနံသွားနိုင်အောင်ကြိုးစားပြီးတော့လူရန်လိုက်တဲ့ဌာနကောင်းဖို့ပါပြီ။ဟောပြိဿရေအတုခုံဖြစ်တဲ့စီဝါးတွေညံ့ပြိုင်လာပြီဆိုရင်အစ်စ်ကုံဖြစ်တဲ့ဘုရားရှင်ရင်းကြောက်ကြောက်ချင်းရေကြောက်ချင်းဟုတ်လားသွားလူလူချင်းသင်္ကန်းလူလူချင်းကြောင်းလူလူချင်းဟောဦးကတိအတူတူချင်းဆိုတဲ့အလူတွေဟာပြိဿအတုမရှိဘဲနဲ့အစ်စ်ထုံးလို့ရပါဘူးအ
အတူထဲမှာမထုတ်ခင်းနေရောတရားဆွဲလို့ရပါမလားရပါဘူးတို့တော့မိန့်တယ်အတူထဲမှာပဲပြောနေရင်ရတယ်နိဗ္ဗာန်သားလေအတူသာရလိမ့်မယ်ဟောဒီအတူတွေကိုရင်းပြီးတော့ဒီကနေ့သာသနာတော်မှာအကျိုးများတဲ့ကောင်းမှုတွေလူတန်းလိုက်တဲ့အခါကျတော့အတူခုံတွေကနေပြီးတော့အစ်စ်ခုံကြီးကိုရသွားပါပြီရမသွားဘူးလားရပါပါဘူးအဲ့ဒီအစ်စ်ခုံကပြိဿရင်လူတိုင်းထုတ်လို့မရဘူးလားပိုင်ဆိုင်ခွင့်ကိုစီကိုစီနဲတာနဲ့များတာပဲရှိမယ်ပြိဿအနေအများမရှိကြဘူးရှိပါဘူးပြီးတော့နဲလို့မလူဘူးဆိုရင်လည်းအတုကုံတွေကအစ်စ်ကုံကထွက်ပါမှာများတော့များတယ်မလောက်သေးဘူးတို့ကကြည့်ချက်အများကြီးလိုချင်နေတာဆိုပြီးတော့အကုန်လုံးငါဖို့ငါဖို့ငါသားဖို့ငါသမီးဖို့ငါမီးဖို့ပဲထားနေမယ်ဆိုရင်ရောအတုတွေကအစ်စ်ကထိုးလို့ရပါမှာမရှိပါဘူးရဘူးဒါကြောင့်အတုကိုလည်းဟောဒီခန္ဓာကိုယ်ကြီးရင်းပြီးတော့သမာဓိဝမြတ်တာရဲ့လုပ်ငန်းတွေနဲ့များများကြီးရအောင်ရှားနိုင်ရပါစေများများကြီးလည်းရကြပါစေများများကြီးရလာတဲ့အဲ့ဒီအတုဖြစ်တဲ့တော့ဒီစီဝါဂုံတွေကနေပြီးတော့အစ်စ်ဖြစ်တဲ့ဌာနကောင်းမှုကိုယ်ကိုလည်းရအောင်ထုတ်နိုင်ပါစေဌာနကောင်းမှုပြုတ်လိုက်ပြီဆိုကြတဲ့ကပြိလိုက်အဲ့ဒီဌာနကောင်းမှုကပြီးလိုက်တာလားယူလိုက်တာလားအမြင်အားဖြင့်တော့ပြီးလိုက်တာပဲသို့တော်ပြိဿပြီးတဲ့ပစ္စည်းကမြဲတဲ့သဘောလားမမြဲတဲ့သဘောလားမမြဲတဲ့သဘောလှူလိုက်တဲ့ဘုံကလည်းလှူလိုက်ပြီးယူလိုက်တဲ့အလူကလည်းတန်ခါးတွေကလည်းယူလိုက်ပြီးတန်ခါးလေးပဲမြဲတဲ့သဘောကိုရတာလားမမြဲတဲ့သဘောကိုရတာလားမြဲတဲ့သဘောကိုရတာပါဗျာသို့တော်ပြိဿအလူဝဲပစ္စည်းတွေကမမြဲပဲမမြဲရတော့လဲလူရလိုက်တဲ့အဲ့ဒီဌာနကောင်းမှုကုသိုလ်ကြတော့မြဲတဲ့အတရားလားမမြဲတဲ့တရားလားမြဲတဲ့ပါဗျာမိမိရဲ့ဒီဘဝကောင်းကျိုးချမ်းသာတွေကိုအဲ့ဒီအသိကုံဌာနကုသိုလ်ကအကျိုးပြန်ပြုနိုင်မယ်မိမိရဲ့ဘဝသာသနာလူရင်းတောင်းတာတဲ့နိဗ္ဗာန်ချမ်းသာမရသေးရင်တော့မှလူချမ်းသာနတ်ချမ်းသာဟောဒီအသိကုံကပြန်ဖို့ပါဟုတ်တယ်မလားဒါကြောင့်ပြိဿာရေအတုနဲ့ပြောနေသလားအစ်စ်နဲ့ပြောနေသလားလို့ကိုယ့်ကိုယ်ကိုစဉ်းစားမိရင်အတုတွေကလည်းဒီဘက်ကိုခြိလှမ်းရမလဲအတွဲနိုင်လေးလျှောက်သွားရင်ဘုံမကောင်းဘူးလားအတုကိုလည်းကြိုးစားချမ်းမယ်ရတဲ့အတုကိုလည်းအစ်စ်ကလေးရအောင်နောက်တစ်စုပြန်စုမယ်ဆိုရင်တို့တရားဓမ္မတွေနဲ့အစဉ်ပြေတို့ဘုန်းကြီးတွေနဲ့အစဉ်ပြေဟုတ်တယ်မလားခင်ဗျားတို့ကကိုယ်ကိုကြီးစုနေတဲ့အခါကျတော့ဘုန်းကြီးရဆုံးမပြေဆုံးတော့လေဒါနုနုနာနုနုနဲ့ဥပောက်ကချောင်းအပြင်ပောက်ကချောင်းအဆင်မပြေဘူးဟုတ်လားအဲဒါဘုံရမှာတော့မသိဘူးရန်ကုန်မှာဆိုရင်တော့တော်တော်ကြီးရတယ်ဘယ်ဘဝတကာတော့မှသရာတရားကောင်းပါလေဆုံးနေတဲ့ကပ်မှာဒါမဲ့လို့ပြေးတယ်စနေတနေ့ကလေးမဟုတ်တဲ့နေရာတော့သိချင်မှာဟုတ်လားစနေတနေ့ကလေးပဲရရသာရုံးပေးရသေးသေးရကြရင်ဘုံဘုံဒီနေ့ဆုံးကတ်ခြင်းတော့ဟာဟုမအာရုံကတ်ရတယ်ဟိုအဲ့ဒါဘုံဘုံခွန်တိုင်းမှာကြွားခဲ့တော့ဒီနေ့ပဲမကန့်မပြူနောက်ရမှာအားလို့တော့စနေနဲ့တနေ့ကလေးဆိုတော့ဘုန်းကြီးရဘိုက်ကိုပို့လိုက်ဟိုကြပေါ်ရရအန်ထုတ်လိုက်ရင်တိမ်မိတိမ်ဝင်ထွက်နေတာတနေ့လာကစပြီးတော့တောက်ကြနေတည်းရတော့ဒီချုံနေရတာဟုတ်လားမစက်အားလို့တောက်ကြရှိတော့ဟုတ်လားအဲ့တော့မိလိုက်အတုကုံကအစ်စ်ကုံထုတ်ရင်လည်းကိုအားတာကိုမကြည့်နဲ့တန်ခါးကြီးလိုအပ်တာကိုပဲကြည့်ဟုတ်တယ်မလားကိုအားမှတွေ့မယ်ကိုအစဉ်ပြေမှတွေ့မယ်ဆိုတဲ့ကမိလိုက်အလူကကိုယ့်ဘက်ကိုအာယုံပြုနေတာလားတန်ခါးကိုအာယုံပြုနေတာလူလာကတန်ခါးချမ်းသာကိုလူလာကကိုချမ်းသာကိုလူလာသာတို့ဆွမ်းလေးကိုမြည်ပြုပြီးတော့ဟောဒီကိုယ်တော်ကြီးချမ်းသာသာသာနဲ့သာသနာပြုနိုင်ပါစေ။သာတို့သင်္ကန်းလေးကိုဝတ်ဆင်ပြီးတော့ဟောဒီကိုယ်တော်ကြီးချမ်းသာသာသာနဲ့သာသနာပြုနိုင်ပါစေ။သာတို့လူမဲကြောင်ကလေးပေါ်မှာဟောဒီကိုယ်တော်ကြီးတရားဓမ္မတွေနဲ့ပျော်မွေ့နိုင်ပါစေ။သာလာလူနေတဲ့အချိန်ကိုအာရုံပြုတဲ့ကုသိုလ်ကပြိတ္တရဲ့အစ်စ်ထဲမှာပို့ပြီးတော့ရလာရှိတယ်။ဟုတ်လားဥပမာပေါ်ပြိဿရေဆန်းထားနေတဲ့ဘုန်းကြီးကိုဟာအရှင်ကတပည့်တော်ကြောင်းလူနဲ့သွားပြောရှင်းနေပါမှာရှင်းပါမိကြောင်းနောက်မှသာလောလောဆယ်ထုံးကမှဘိုက်ကဆွဲတို့ဖြစ်နေပြီနဲ့ပြောမှာပေါ့ဟုတ်တယ်ကွာသူလူနေတဲ့အချိန်ကိုသူပြိဿရေကိုလူတဲ့အချိန်မလူနဲ့သူကြိုက်တဲ့အချိန်ကိုသူကိုကြိုက်တဲ့အချိန်မလူနဲ့သူတဲ့ကသံဃာကိုညီမနဲ့ဆိုသံဃာချမ်းသာမှုပဲရှိပေါ့ဟုတ်တယ်မလားအဲ့ဒါဘာလို့ပြောရတာလဲဆိုတော့တော်တော်များများကိုအာရုံပြုတဲ့အချိန်နဲ့ယူတာတန်တာလိုတဲ့အချိန်ယူတာဟုတ်ရဲ့သူမိသမားကိုဘာလို့လဲနေမေးကြည့်ပါဦးဟမ်လက်ညှိုးတာကားလို့အရှင်မယားကိုရန်ကုန်ကိုပြန်တပည့်တော်တို့မုံရလာအစီအစဉ်မှာအဲ့ဒါမပါဘူးခင်ဗျာအဲ့တော့ပြိဿရေသဘောပေါက်ပြီလားအတုကုံကိုပြိဿရေမရှာလို့ရပါဘူးရပါဘူးခင်ဗျာ
ို့တော့အဲ့ဒီအတုထဲမှာပျော်နေရမယ်ချမ်းသာကအတုရမှာအစ်စ်ရကဲဒုက္ခိတကအတုတို့ရင်တာကအစ်စ်လို့ရတယ်အဲဒီတဲ့ဒါကြောင့်တော့အစ်စ်ပြီးတာဟုတ်လားဒါကြောင့်ငါတို့ပိုင်နေတဲ့ဇီဝဥဒ္ဒယနာတွေကကြီးကြောင်လဲပြည့်စည်နိုင်တယ်မိကြောင်လဲပြည့်စည်နိုင်တယ်မိကြောင်လဲပြည့်စည်နိုင်တယ်သခိုးကြောင်လဲပြည့်စည်နိုင်တယ်မခြင်းမနစ်တဲ့အဘွေကသားသောသမီးတို့တာမိုက်သမီးလိုက်တဲ့ရောက်နေပြည့်စည်နိုင်တယ်မပြည့်စည်ခင်နေတော့ငါရအောင်ထုတ်လိုက်ရင်လေးလိုက်ရအောင်ထုတ်နိုင်လို့ကောင်းမှုတစ်ခုပြုခရီးလေးတစ်ခုပြင်လိုက်နိုင်ပြီဆိုရင်လေးလိုက်နောက်ဘဝတန်တရာအကျိုးတွေမပြောနဲ့အဲ့ဒီခရီးလေးကတော့ကြောက်သွားပါဘူးဟုတ်မမြဲတဲ့သင်္ခါရသဘောတရားနဲ့ရှင်းနေလို့ကိုယ်ကကံမကောင်းအကြောင်းမလားလို့ဆင်းရဲသွားမယ်ဆိုတော့ရောပြေးလိုက်တနည်းလေးတည်းရင်မလူနိုင်လို့မျက်ရည်ဝိုင်းလို့ငဲ့ကွက်အာငင်းလေးပြာမလိုပါဘူးအဲ့ဒီခပြီးလေးကြည့်လိုက်တဲ့အခါဟောကြည့်လားကံကောင်းသေးတယ်တို့ရှိရဲ့ခြင်းကသူရဲ့လို့ဟင်းဒီကောင်းမှုလေးကျောင်းအောင်ယူပြီးတော့တို့ဖြစ်သွားသေးတယ်ဟင်းပြေးလိုက်ကိုယ်စိတ်ကိုအာမပေးဘူးလားဟောကံကောင်းလို့ကြည့်တဲ့ချမ်းသာသွားမယ်ပြည့်စုံသွားမယ်ဆိုရင်လည်းပြေးကြအဲ့ဒီခပြီးလေးကကိုယ်ခေါ်အားနဲ့မပေးဘူးလားဟာတို့နည်းနည်းလေးချမ်းသာတော့လားရှူခဲ့တဲ့ဟောဒီကောင်းမှုလေးကြောင့်အခုများများကြီးချမ်းသာလာတာတော့ချက်လူအုံးမှာအပိစိတ်ကြီးပေါ်မလာဘူးလားပေါ်ပါဘူးအဲ့ဒီစိတ်ကိုရအောင်ဝင်ဝင်လိုက်ဟုတ်တယ်မလားအဲ့တော့အတူထဲမှာပျော်တော့မှလားအစ်စ်ထင်းကိုလိုက်ပါလားအဲအစ်စ်ကိုဖတ်တော့ဟုတ်လားဒါကြောင့်မိမိပိုင်ဆိုင်တဲ့ပြည့်စုံဥစ္စာအတူတွေကိုပဲဣခာသာကပြောတာပါလားကာမဂုဏ်ခံစားတာနဲ့ရှင်နဲ့မနေပါနဲ့အတူကုန်နေတာနေပြီးတော့အစ်စ်ကုန်နေတယ်ရအောင်ရှာပါအောင်ယူမယ်မို့လားဘောရကနာသာနာရဏဘာဝိနမိတ္တရသာဣမသာကာယတာသီလနာမသာရောဘောရကနာဘုဒ္ဓကြောင့်ပြအနာယောဂတို့နှင့်သာနာရဏဘာဝိနအမြင့်မပြတ်ဆက်ဆံ၍နေတတ်လေသောကြောင့်မိတ္တရသာအနိတ္တရာခွန်အစ်စ်ရှာမရပါသောဣမသာကာယတာငါတို့ပိုင်ထားတဲ့ဟောဒီခန္ဓာကိုယ်ကြီးရဲ့ကသာရောနာမအနိတ္တကေထုတ်လို့ခွန်အစ်စ်ရှာကြည့်ရမယ်ကိုယ်ရင်သီလငါတို့ဆောက်တည်လိုက်တဲ့ကိုချင်းသီလပါပဲဒီ။ဟောခန္ဓာကိုယ်ကြီးသတ်ပါတာမကောင်းဘူးလား။မှန်ပါဘူး။ခန္ဓာကိုယ်ကြီးသန္တာသွားသွားကျန်းကျန်းမာမာရှိနေတာမကောင်းဘူးလား။မှန်ပါဘူး။ပြိတ္တိခန္ဓာကိုယ်ကြီးသတ်ပါတာခန္ဓာကိုယ်ကြီးကျန်းမာတာခန္ဓာကိုယ်ကြီးသန်းသွားတာခန္ဓာကိုယ်ကြီးအသက်ရှင်နေတာအလကားတန်ဖို့မင်းနေရာမှာပဲအချိန်မဆုံးမဲနဲ့ဟုတ်လားတော်တော်များများကခန္ဓာကိုယ်အတုံးချနေရတာကိုပဲမိနေပါပြိတ္တရကိုယ်အတုံးချနေတဲ့အရာကအိနေတယ်၊သားနေတယ်၊သံဃုံခံစားနေတယ်၊ပြောနေတယ်၊ပါနေတယ်ဟာကိုယ့်ရဲ့လုံလန်းကဒီစေတောင့်သိရမယ်၅ပါးသီလလေးတော့မလုံဘူးဆိုလို့ရှိရင်ခန္ဓာကိုယ်ကြီးဆိုတာကရောပြိတ္တရမြဲတဲ့သဘောလားမမြဲတဲ့သဘောလားမမြဲတဲ့သဘောကပြိတ္တရသိသွားရင်ပြိစမရှိဘူးဟုတ်တယ်မလားသိသွားတယ်ဆိုတော့ပြီးသွားပြီသဘောတမက်ကသူ့ကသူ့ကသူ့ကုသိုလ်ရရင်ရမယ်မရရင်မရဘူးဆိုတော့မသိဘဲနဲ့လေးဖြတ်သွားတာမျိုးကျိုးသွားတာမျိုးအဲ့ရတဲ့မထနိုင်တဲ့ယောဂမျိုးရတာပေါ်သွားပြီဆိုရင်ဝမ်းနဲ့ပြန်မကောင်းဘူးလားခန္ဓာကိုယ်ကျမ်းမြတ်မှာသန္တာသွားသွားရှိရဲ့ကာလတုန်းကတော့ဣဿာသကပြောအပါကကမ္မဂုဏ်ခန္ဓာကလျက်လျက်နဲ့အချိန်ကုန်ခဲ့တယ်အဲ့ရတဲ့လေတဲ့ယောဂရပြီသမားကြောမပြာရတသိကြီးနေတဲ့ဘဝရောက်သွားပြီဆိုတဲ့အခါကျတော့ပြီးပရိသတ်ရံောင်တပူပန်ဖြစ်ရတတ်တယ်ဟုတ်လားအေးငါအဲ့တော့သီလကြီးလုံလုံနဲ့အကောင်းသားအခုတော့ငါပြင်သီလတော်ခံနိုင်ဖို့ကြောင်းတော့မတော်နိုင်ဘူးဆိုတဲ့တောကကြီးကမနစ်သက်ဘူးလားသိကြပါဗျာဒါကြောင့်ပရိသတ်ရိုးရိုးလေးပဲသင်တာခန္ဓာကိုယ်ကိုတော့လူတိုင်းမချစ်ဘူးလားပြန်ပြိတ္တအကောင်းမကြိုက်တဲ့လူပါလားပါပါဗျာညသာကိုပြန်ပြိတ္တညတိုင်းညတိုင်းအကောင်းစားနေနဲ့ကျွေးမယ်ဆိုရင်ရောမသားခြင်းမလားပါပါဗျာသင်မကောင်းတော့ရောမသားဘူးလားပါပါဗျာတချို့ကပြောနေတယ်ခုံခုံရဲတဲ့ဥပုသ္တစောင့်နေတယ်တတိတော်ကအသာရင်ရှိလို့စောင့်နေဘူးတဲ့ဟောဒကမကြီးကျွတ်ကအသာရင်မပါလို့လားပါပါဗျာအဲ့တော့ပြိတ္တရေကိုယ်ခန္ဓာကိုညာလုံးတဲ့အခါကျတော့တဏ္ဍာလေးသာဖို့တော့မှဝိကလဘောဓနာဝိရမိသိက္ခာပဒံသူတို့သိပြီးတော့ညာရှာနေတယ်ဟုတ်လားအဲ့တော့ပြိတ္တရေသီလဆိုတာ၅ပါးသီလကအမြဲတမ်းလုံးဝမယ်၈ပါးသီလကဒုတာမဏ္ဍတာမဏ္ဍီမဆောင်တည်နိုင်တဲ့သီလတွေလို့မြင့်လာတယ်မြတ်လာတယ်လို့ဘုရားဟောထားတဲ့အတွက်ကြောင့်၅ပါးထက်မြင့်ရောဘုမကောင်းဘူးလား
်ပါဗျာ7ပါးတည်းမြင်ရဘူးမကောင်းဘူးလားပါဗျာชูนี่ก้องนี่ญิ่นนี่ก้องนี่ญิ่นนี่ก้องนี่เนี่ยหรอล่ะไอ้นี่ศีลศีลศีลเนี่ยบุญใหญ่ฮ้อดูได้ฮ้อนี่ล่ะไปไล่ศีลสระบ่าวပြောล่ะกูจะเตียวอ๋อศีลสระกูจะเตียวล่ะกูจะเตียวสระบ่าวเนาะแกศีลลงจุงเนี่ยสระบ่าวลงจุงล่ะသခင်မလေးဘာလို့ပြောတာလဲရည်ကျင်လို့ဟောသခင်မလေးဘာလို့ရည်ကျင်တာလဲပြုံးလို့တဲ့သီလကဘာလဲနေကိုကျင်တရားဩဆက်ထွက်မလားတော့ကိုကျင်တရားကဘာလဲပြီးတော့သီလဒါဆိုသီလကဘာကိုစောင့်တာလဲဆိုတော့ကိုကျင်တရားကိုစောင့်တာအမလေးစောင့်တာဟာလားသီလဆိုတဲ့ကပြိလိုက်ဟောဒီကာယကနဲ့လွန်ကျူးမဲ့အကုသိုလ်တွေကိုမလွန်ကျူးအောင်စောင့်ထိန်တာသီလဟောဒီနှုတ်ကလားမှမဟုတ်တရားတွေပြောတာကိုမပြောဘူးရစောင့်ထိန်တာသီလသီလဆိုတာပြိလိုက်သူများစီမှာငားရမယ့်အရာကကိုယ်ရရှောင်ရမယ့်အရာဟုတ်ရင်ကာယံရောဟဲ့မလုံးနဲ့မလုံးနဲ့သီလသီလသီလအဲ့ဒီလိုဒီတော့မလုံးနဲ့မပြောနဲ့မပြောနဲ့သီလသီလသီလတောင်းထင်းရလို့သီလခေါ်တယ်ပြိဿယစိတ်တော်ပါရဲ့မပါဘူးနှုတ်နဲ့ရုပ်ကိုပဲတောင်းထင်းလိုက်ရင်ပြိဿယဘာနာတိဘာနာမဇ္ဇုအာရိယဒါနမကုဝကမေသမိသာသာအပြမသရိယမဟုတ်တာရင်မမဘူးဘုဒ္ဓဝါဒမလေးဘူးသုရမေယမသာဘူးဝိကာလဘောဓနာမသာဘူးဟုတ်တယ်မလားပါလာကနာဝိလေပနာဥပ္ပမဆောင်နေတော့ဒိဋ္ဌာမေချိုးပွင့်နေတယ်ဟုတ်လားတချို့ယောဂီတွေကြောင်းပါလားအဲ့ဒါဥပ္ပုံနေနေဟောလက်ခံနေသလားဟောမို့တရားမျိုးတွေလုပ်လာတာလေဟောလာတီလာတော့သူတို့ကဝင်နေဟုတ်လားအဲ့တော့ပြိတ္တရေတီလာယူတဲ့နေအနာမပြင်ရဘူးဆိုတာကိလေသာမပေါ်အောင်လို့အနာမပြင်ခိုင်းတာဟုတ်လားအဲ့တော့တီလာမယူဘဲဥပ္ပုံမဆောင်နေပြင်ထားတာဆိုတဏီလုံးဒီပါဒနာခါမရှိပဲနေပါမလားအဲ့တရားတိုင်းမှာဆိုတရားတိုင်းကြောင်းမှရှိတဲ့အမှန်ရှိပဲသွားပြီးရတယ်။ကျန်တဲ့ဟုတ်ကကနဲ့ဒီကနဲ့ကနဲ့ဟုတ်လား။ဟောဥပုသ်ရဲ့ဖြစ်နေတာဟုတ်လား။အဲ့တော့ပြိဿယသီလထောက်တည်ကျင့်သုံးတယ်ဆိုတဲ့ကဥပုသ်ကမိုးနေတယ်ကမျက်နှာပြောင်းနေတာအကောင်းဆုံးကိုကိုကိုအဲ့တော့လက်တိမရှိဘူးလား။ဟမ်။တကယ်လာတဲ့လူကမိုးနေလားကြည့်ကြည့်မိုးချုံလားကြည့်ကြည့်အေရဒလားကြည့်ကြည့်အေရဝန်လားကြည့်ကြည့်ကြာရရတယ်။အခုတော့ပြိဿယကိုယ့်အကိုသိမချတော့မိုးနေနေလိမ့်မထားဘူးလား။အတိရှိတယ်မှာ။အဲ့တော့မိစ္ဆာသီလဆိုတာကိုယ်နဲ့နှုတ်ကိုပါတယ်ဟောဒီယုတ်တရားနဲ့ဟောဒီနှုတ်တရားကိုတောင်းသိလိုက်တဲ့အခါလူဘဝရလာတာလှပ်ပါကျော်ရှင်းကြည့်ပြနေတာကျမ်းမာတန်သွားနေတာတန်ဖို့ရှိလိုက်တာရှိဘူးလားအိဖို့ပြောဖို့ပန်းဖို့ကံဖို့ခံစားဖို့ယုတ်တရားကြီးကိုဝေယူမနေပါနဲ့ဟောဒီယုတ်တရားကြီးကအချိန်မရွေးဥယာဥမ္မာနာယဥမ္မာမသိခင်ခုနကပြောသလိုအိရတဲ့လဲတဲ့ယောဂရပြီပုံမှန်ဝန်းနေလို့မနေပါနဲ့ခန္ဓာကိုကျမ်းမာလို့တန်ဆွမ်းလို့တောင့်တင်းလို့မှဖြင့်သီလချူအောင်ဆောင်ထိပ်ပါဒီတော့အဲ့ဒီသီလဆိုတဲ့ကုသိုလ်ကရောပြိဿယအတုကုံလားအစ်စ်ကုံလားအဲ့ဒါရတာရဲ့ခန္ဓာကိုယ်ကြီးကအစ်စ်ကုံလားအတုကုံလားအတုကုံပါခန္ဓာကိုယ်ကြီးကမြဲတာလားမြဲပါဘူးဗျာမမြဲဘူးဆိုတဲ့ကဘယ်ထဲမှာပါအတုထဲမှာပါမမြဲတဲ့အဲ့ဒီခန္ဓာကိုယ်လေးကပဲဖြူစင်အောင်တောင်းသိရတဲ့သီလကြတော့မိစ္ဆာကမြဲတဲ့အရာလားမမြဲတဲ့အရာမြဲတဲ့အရာပါဗျာအောင်ဖို့ကောင်းတယ်နော်အစ်စ်ကောင်ကိုရှားမြန်တော့အတုခန္ဓာကိုယ်ထဲမှာပြန်ရှားတယ်ရှားနေတဲ့အတုခန္ဓာကိုယ်က90 80ကြတော့မိလောင်လို့ပြာကျပြောင်းသွားလိမ့်မယ်ရှားထားတဲ့သီလကောင်ကနှစ်ချမ်းသာကြီးအောင်ရဆိုင်နေမရနိုင်ဘူးလားဒါကြောင့်မြတ်စွာဘုရားကလူချမ်းသာလို့ခြင်းသလားလက်ချမ်းသာလို့ခြင်းသလားငါသားငါသမီးတွေအာမငယ်နဲ့မင်းတို့ဒါနကုသိုလ်တွေအနစ်ကုံတွေရအောင်ယူပါသီလကုသိုလ်တွေအစစ်ကုံတွေရအောင်ယူပါမင်းတို့ရနိုင်တဲ့အဲ့ဒီအစစ်ကုံတွေကမင်းတို့လူရင်နဲ့လူချမ်းသာမင်းတို့သွားခြင်းနဲ့လက်ချမ်းသာမုတ်ချရမှာဘုရားဟုတ်ရဲ့ဒီသားမင်းကဲတို့မင်းကနိဗ္ဗာန်မရသေးဘူးဆိုရင်အပယ်သွားခြင်းလားသွားတယ်မူဒါကြတော့ကြောက်ချမ်းဒါဆိုအပင်မသွားဘူးလို့လူပြေပြန်လာရမယ်ဆိုရင်ဟုတ်ပြီလို့လားဆမန်ပြောကြည့်ဟုတ်ပြီလို့လားညီလားတပည့်တော်လုံးများတော့တက်ခေါက်ပြန်လာမယ်ဆိုရင်မိရေချိန်ရင်းညီနေပြီးတော့နိုင်လုံးကတရားလမ်းမကြီးပေါ်မှာပေါင်းမိတို့လေးနဲ့ကြောက်ဦးမှာအဲ့တော့ဆုံးအဲ့တော့မိစ္ဆာကြီးဘဝသန္တာပြန်လေလို့လူဖြစ်တဲ့အခါကျရင်တော့အာရပါရခင်ဗျားတို့ကြားလောက်ပါပြီအခုတော့ဟုတ်လားဟုတ်လား
သာသေကဒါနဂုဏ်ရမယ်သီလဂုဏ်ရမယ်အစ်စ်ဒီကိုနှုတ်လိုက်ပါပြီအနိစ္စာရိသဘာဝေအဘိနမတိပိလနတယနိရသရတာဣမတာဇီဝိတတာဘာဝနံနာမသာရောအနိစ္စာရိသဘာဝေအနိစ္စာသရှိသောသဘောတရားတို့နှင့်သာတာရဏဘာဝိနအမြဲတပြတ်ဆက်ဆံ၍နေတတ်နေသောကြောင့်နိတာရတာအနိတာရာရှာမရသောဣမတာဇီဝိတတာဒီဘဝဒီသာသနာမှာလူလာဖြစ်ပြီးတော့အသက်ရှင်ခွင့်ရတဲ့အခြင်းကသာရောနာမအနစ်တကယ်ထုတ်လို့အစ်စ်ကုန်ရှာကြည့်ရမယ်ဆိုရင်ဘာဝနာရှုမှုမှတ်မှုဆိုရဲဘာဝနာတရားပါပြီပြိဿလူဘဝကြီးရလို့မနေဘူးလားရပါပါဘုရားလူဘဝရောက်လာတဲ့ဣဒ္ဓသာပျော်သာပါကကမုံခံစားတာနဲ့ရှင်းနေပြီမယ်အလူလေးယူလိုက်မယ်အမြဝေးလိုက်မယ်သာဓုခေါ်ယုံနေနဲ့ရှင်းနေလိုက်မယ်သီလာလေးစောင့်ကြည့်လိုက်မယ်အချိန်နဲ့အိမ်ပြန်လိုက်မယ်ဒါလေးနဲ့ရှင်းနေလိမ့်မယ်ဆိုရင်အာလုံးတို့ပြိဿရာနေတဲ့ခုံလေးကအာနေနေပါသေးတယ်ဟုတ်တယ်မလားမှန်ပါဗျာကိုမှန်းထားတဲ့ဆန္ဒကနိဗ္ဗာန်ဆန္ဒပါအစ်စ်ကုန်နိဗ္ဗာန်နိဗ္ဗာန်ဆန္ဒအဖြစ်မှန်းထားပြီးတော့ဒါနသီလလောက်လေးနဲ့ပြောပြီးတော့ရောင်ရင်းသွားမယ်ဆိုရင်အဲ့ဒီနိဗ္ဗာန်ကနီးမလားဝေးမလားဝေးပါဗျာဝေးတယ်မပိုင်ရင်လည်းမဖြစ်ဘူးတို့တော့သူကြည့်ပဲသွားလို့မရတဲ့အတွက်တကယ့်ခုံအစ်စ်ကတော့ပြိဿကြီးအနိစ္စာအရှိဆုံးဘာဝနာတရားကိုဖွားပြအောင်ဖွားသွားပါမှန်ပါဗျာအခုတရားအားထုတ်ပြီလားဟမ်အာထုတ်သေးပါဘုရားကျောင်းမှာရှိရတာဆရာတော်နဲ့ဆိုရင်အသေးသေးလေးနဲ့အာထုတ်ပါလေဘုရားအင်းရန်ရောက်တဲ့အခါမကြည်ရတာလေးအကုန်ကြတော့ဆက်ထင်လိုက်ပါအဲ့ဒီအာထုတ်သေးတယ်မဖြစ်သေးနဲ့ဟုတ်လားဟမ်အဲ့တော့မိလိုက်ရေအာထုတ်သေးရေအာထုတ်သုံးနေပြောမင်းအာထုတ်အောင်ပါဘုရားကပြောနေဟုတ်လားအမြဲအာထုတ်နေဖို့မလိုအပ်ဘူးလားဒီဘဝဒီသာသနာမှာအသက်ရှင်ဝင်ရကြံလဲကြံပါလေတတိလေးကောင်းနေတယ်။ဟာဟောတဲ့တရားတိုင်းနဲ့နားနိုင်တယ်။မှတ်လဲမှတ်နိုင်တယ်ဆိုအချိန်တိုင်းဒီပြိဿအိုနေတာလားပြိုနေတာ။ပြိုနေတာပြိဿဒုက္ခဆိုတာကိုခန္ဓာကိုယ်နဲ့မတတ်မှန်နဲ့စိတ်ဓာတ်နဲ့သတ်မှတ်တတိနဲ့သတ်မှတ်အလုံးနဲ့သတ်မှတ်ဟုတ်တယ်မလား။ဘလောက်အိုအိုပြိဿရဲ့သောနာဒေဝီအမေကြီးဆိုဥစဉ်ဟောလာတဲ့ဒါတော့ဘုမပါအဘိဝေဓမ္မအောင်ဟုတ်တယ်မလားအသက်80နာကတ်နေပြီပြိဿကြီးစိတ်ကြမအိုတော့ယဟန္တာကြီးဖြစ်မသွားဘူးပြိဿကြီးရုပ်အိုတာမကြည့်နဲ့စိတ်မအိုဖို့အရေးကြီးတယ်ဟုတ်တယ်မလားယုံကပြိုခြင်းလောက်ပြိုစိတ်တကအိုနေတယ်ဆိုရင်တရားဝဲလိုက်မှာသူကြည့်ရတယ်ဟာမကြောက်လားဘယ်ဘုန်းကြီးနဲ့ဒီလိုမှကိုသူလေးရှိမှတော့ငါခွေးသပင်းနာဘူးတဲ့တော်တော်လိုက်တော့ဟုတ်လားဟုတ်လားအဲ့တော့ပြိဿကြီးစိတ်ကြအိုနေလားပြိုနေလားအသက်ကြီးတာငယ်တာနဲ့ဩရာဆိုတာမခွဲနဲ့ဟောတဲ့တရားတိုင်းကိုတတိကောင်းကောင်းနဲ့နားနိုင်နဲ့နားတဲ့တရားတိုင်းကိုလက်တွေ့ကျင့်သုံးနိုင်နဲ့ကျင့်သုံးတဲ့အခါမှာလည်းဇူတရားနံတရားကလိုက်အားကောင်းကောင်းနဲ့လိုက်နိုင်နေဆိုရင်ပြိဿယအမြဲတမ်းမအိုသေးတဲ့အပြူလေးပါဟုတ်တယ်မဟုတ်လားအဲ့ဒီစိတ်တဲ့အပြူလေးကပဲဒုပြိဿလိုချင်နေတဲ့နိဗ္ဗာန်စီကိုခေါ်ဖို့ဝိပဿနာဉာဏ်လေးကိုရအောင်ဖို့ပါဟုတ်လားဝိပဿနာဉာဏ်စဉ်ဤတက်မှမညာဘုံဉာဏ်ရဲ့အခြေခံဖြစ်မယ်မညာဘုံဉာဏ်ကိုရောက်ပြီးတော့မှနိဗ္ဗာန်ရဲ့အခြေခံလမ်းကြောင်းပေါ်ဖြစ်မယ်မလေးတဲ့ဘုံလေးစဉ်ပြတ်ပြီးတော့မှနိဗ္ဗာန်ဆိုတာစောင့်နေတယ်ဆက်ပါတက်တွားသူမြင့်သွားတာတိတ်တာအတင်းဆွေမြင့်လို့ရတာမရပါဘူးပြီးတော့နိဗ္ဗာန်နိဗ္ဗာန်သွားနေတဲ့မညာဘုံဉာဏ်ဆုတောင်းလို့ရပါမလားမရပါဘူးအခြေခံမဉဏ်ရဲ့အခြေခံဖြစ်တဲ့ဟောဒီဝိပဿနာဉာဏ်ရအောင်မပွားဘဲနဲ့ဖြစ်ပါမှာမဖြစ်ပါဘူးခင်ဗျာဖြစ်ဘူးဒါကြောင့်ဝိပဿနာဉာဏ်ကိုမရသေးရင်မဉဏ်ဘုံဉာဏ်ရှိမစင်းစားနဲ့မပြောနဲ့မဉဏ်ဘုံဉာဏ်မရသေးရင်နိဗ္ဗာန်နားမမရောက်သေးဘူးမပြောနဲ့နိဗ္ဗာန်ရောက်ဖို့ဆိုရင်တော့မလေးတဲ့ကိုလေးတဲ့ပြိဿကြီးအကုန်သွားရင်တန်းရောက်မသွားဘူးလားဒီဒါကြောင့်အခုနံပါတ်3ခုံအစ်စ်ကတော့ဟောဒီဒုက္ခဝဒုက္ခလားအသက်ရှင်ဝင်ရနေတဲ့အချိန်မှာခုံအစ်စ်ကြီးနိဗ္ဗာန်ရောက်ကြောင်းဘာဝနာတရားကောင်းဤနဲ့အသက်ရှင်လိုက်သံပါနာယီတိုင်းမှာဘာဝနာနဲ့အသက်ရှင်မှာမိမိတိုင်းမှာဘာဝနာတရားနဲ့အသက်ရှင်မှာသက္ကံတိုင်းမှာဘာဝနာတရားနဲ့အသက်ရှင်မှာအဲ့ဒါအတုဖြစ်တဲ့ဟောဤခန္ဓာကိုယ်ကြီးအသက်ရှင်တဲ့နေရာအစစ်ဖြစ်တဲ့ခုံကြီးကိုထုံလိုက်တာပါတော်တော်များများကအခုဌာနတော့မပြုဘူးလားသီလကြတော့နော်ဟုတ်ကြပါဘုရားနည်းနည်းလေးပြောသွားပြီဘာဝနာဆိုရင်နေ
တုတ်တော်လုတ်ခြင်းနဲ့ဘုံဘုံငယ်မအားသေးလို့မပြောဘူးလားဘယ်တော့အားမှာဟမ်ခင်ဗျားတို့ဘုံရမှာအားလို့ပြီးသွားတယ်ကြားဘူးအေးအားလို့ပြီးသွားလို့မသာမကြားဘူးကိုလည်းပဲအားလို့ပြီးတယ်မပအောင်လို့ဟုတ်လားအားလို့ပြီးတာဘယ်သူမှမရှိဘူးမအားရင်လည်းပြီးရမှာပဲမအားရင်လည်းတရားအားထုတ်ရမှာဒီနေရာမှာပြောခြင်းနေတယ်ဒီမျိုးမှာတော့ဒါရှင်းမဖြစ်တော့မြေဦးစင်းနဲ့အခုမှရောက်လို့ဒါတော့မာသီသာသနာရည်လားသမထအာတုဘဘာဝနာအာတုဘသမထနဲ့မလို့ဘူးတပိတော့ဝိပဿနာမှခြိုက်တာဟောတာဒီပါလို့ဒါဆိုရင်ဘာဒီအာတုတို့ဘယ်နည်းနဲ့လဲမလီတပိဆိုတာမဟာသီယုတ်တရားနန္ဒရားကိုရှုတဲ့သတိပဋ္ဌာန်နဲ့ခြိုက်တဲ့မောကုတ်ပြစ်သားလေးကနှတ်တော့မထုံခြင်းဘူးတတ်တာမထုံခြင်းဘူးအကျိုးမပြောဘူးလားဟဲ့မောကုတ်ကလည်းပြန်အမလီဖောင်းနေပြီနဲ့ဘာကောင်းတာလဲဘာပင်တာလဲခင်ဗျားလည်းဟောထားတာမဟုတ်သေးနဲ့ဟုတ်လားသူကသစ္စာ၄ပါးမှနာတတ်တာမပြောဘူးလားတရားလာအားထုတ်ပါလေကြောင်းလာပြီညာဖြစ်ဟဲ့ဟမ်လာရာကတော့တရားအားထုတ်ဖို့လာတာရောက်လာတဲ့အခါကျတော့သံဃာများညာဖြစ်ပြီးတော့ပြန်လာဟိုနီးကောင်းတယ်ဒီနီးကောင်းတယ်ဟိုနီးမကောင်းဘူးဒီနီးမကောင်းဘူးအကုန်လုံးကောင်းလိုက်တော့သူတို့နှုတ်ထဲမှာသူတို့သိထဲမှာကောင်းတာဘာမှမကြံဘူးဟုတ်လားကိုကလာတဲ့ကဓက္ခံမကောင်းရင်ပြိဿတရားမတွေ့ဘူးညာဖြစ်ပြန်ရမှာဟုတ်လားမဟာစီးလေးမိုးကုတ်လေးစွန်းလုံးလေးမင်းပေါ်လေးစဉ်းစားမနေနဲ့ကိုနိုင်တဲ့နေရာကိုတော့ကိုပိုင်နဲ့မိကိုအားထုတ်တကယ်လုပ်ရမှာကအလုံးလုံးအားထုတ်ဖို့ပဲလုပ်ရမှာဟုတ်တယ်မလားဟုတ်ပါဘူးညီလေးဘောဟုတ်ရဲ့လားဟုတ်ပါဘူးဘိုးဘောမကောင်းဘူးမဟာစီမကောင်းဘူးမင်းဘောမကောင်းဘူးအဆွန်တော့မကောင်းဘူးရှောက်ပြောနေတယ်ပြိဿအဲ့ဒီကမကောင်းဘူးဆိုတဲ့အကုန်လုံးကနံပါတ်၄ကိုမကောင်းလို့ပြောတယ်ကိုရာသူတော်ကောင်းရှင်အဲ့ဒီစိတ်ကိုရာသူတော်ကောင်းသိရှင်အဲ့ဒီစကားပြောပါမလားဟုတ်ပါဘူးတရားအားထုတ်တာသူတော်ကောင်းအလုံးလားသူရောမှာလို့အဲသူတော်ကောင်းတင်နဲ့ရုပ်နေတာရှိတယ်ဟုတ်လားဒါကြောင့်ခိုးနီးကောင်းတယ်ဒီနီးကောင်းတယ်ဟိုအမဘီအမအဲကောင်းတာတွေပြောရင်ပြောရင်လည်းပြည့်တယ်ကြားတော့နီးပြောရတယ်ဘုံဘုံကြီးမကောင်းဘူးဒီဘုံကြီးမကောင်းဘူးပြည့်တယ်မပါဘူးလားမင်းတို့ဘုကောဘုံကြီးကတို့မဟာကျန်တို့မင်းကတို့ဆွမ်းတော့လာပြောထဲလိုက်တာမင်းလေခုံကြီးတော်မှာကြားလို့ရှင်တို့နှခမ်းပေါ်မှာဟာလဲဟာကြားသမ္မာလဲတို့နှခမ်းပေါ်မှာမပြောင်းနိုင်ဟုတ်လားအဲ့တော့ပြည့်တယ်စဉ်းစားနီးလည်းမစဉ်းစားနဲ့နေရာလည်းမစဉ်းစားနဲ့ကိုညာနဲ့ဇင်းကြီးနဲ့တိုင်းလိုက်နိုင်တဲ့ဤစနစ်လေးကိုပိုင်ပိုင်နိုင်နိုင်ယူပြီးတော့တကယ်ကျိုးကျိုးသားသားအားထုတ်ဖို့ပဲလိုတယ်ပရိသတ်ရေခမရတို့ဘယ်မြစ်စိတ်ကိုသွားဘယ်နေရာကရေခက်ရေခက်ခက်တဲ့ကြီးကဘာရေပဲရမလဲအဲ့တော့ပရိသတ်ရေခက်တာကလည်းမြစ်ရေပဲရမှာဒီနေရာကခက်တာနဲ့ဟိုနေရာကခက်တာပဲกว่าဟုတ်တယ်မလားကဲဟိုနေရာကခက်တဲ့လူကရွှေပါတဲ့ရေရတာဒါဆိုရင်ပရိသတ်ရေစဉ်းစားလို့ဘယ်နေရာကခက်ခက်ဘယ်စိတ်ကဆင်းခက်ခက်ပါရမလဲအဲ့တော့ခတ်ရမယ်အလုတ်ကကို့အလုတ်လားကို့ရအလုတ်ကို့ပါပါဘုရားခတ်တယ်လားခတ်တော့မခတ်ဘူးအဲ့ဒီရက်နောက်တယ်နော်အခုရက်ကြည့်တယ်အခုရင်ထဲမှာမိုက်တာဟုတ်ရင်းလေအဲ့ဒါရင်းလေကောင်ဆင်းခတ်ပေါ့ရင်းလေသိသွားပြီလားဟုတ်လားဟုတ်လားအဲ့တော့ပရိသတ်ရေဘာဝနာတရားအားထုတ်တဲ့ဒါဦးဇင်းတို့ကဘာသိနေမှပြောတာလဲတကယ်ပါအကျိုးဖြစ်စေခြင်းလူတွေတော်တော်များများလေ့လာလိုက်တော့ရှာတာကတော့တရားပဲနံပါတ်1စကားကြတယ်နံပါတ်2မိတ်ဆွေကြတယ်နံပါတ်3တယ်လီဖုန်းနံပါတ်ကြတယ်နံပါတ်4အိမ်နေသွားတယ်နံပါတ်5ညံဖြစ်တယ်နံပါတ်6ဘုန်းကြီးလာတိုင်းတာပဲအဲ့တော့အဲ့ဒါတွေလက်ချိန်ကဘာမှပြောမပြေတတ်ဘူးကိုပိုင်နိုင်တဲ့ဤတစ်နှစ်ကိုပိုင်ပိုင်နိုင်တဲ့ကိုယ်တိုင်အားထုတ်ဖို့ပဲလိုတယ်ကိုနည်းဒီနည်းတွေပုတ်ခတ်မနေဘူးဘာဖြစ်လို့လဲသိဖို့အချိန်ကနီးလာကြလားဝေးနေလားတပြေးတပြေးသိရတော့မှသိကနီးနေပြီညင်းတော့ကောင်းလို့ဆိုပြိတ္တရေဘယ်လိုလဲနာဒီကတော့အစစ်တည်းတဲ့ခေါ်အစစ်တည်းတဲ့ဘာဝနာကိုရအောင်ရှာတဲ့နေရာမှာလည်းပဲကိုယုံတရားနဲ့ကိုနံတရားကိုမှန်ညာနဲ့လိုက်နိုင်တဲ့ဤတစ်နှစ်ကောင်းလေးကိုဆရာကြီးပြကြရအောင်ယူပါရပြီဆိုရင်ပိုင်အောင်သက်သေကြိုးစားအားထုတ်ပါခိုးနည်းဒီနည်းအပြစ်တွေပြောမလို့နဲ့တကယ်လုပ်ရမှာကကိုအားထုတ်ရမှာပါပဲဟုတ်ပြီနော်ဒါကြောင့်အာလုံးဒုပိဋကတည်းဒီလောက်ဆိုရင်အတုခုံနဲ့အစ်စ်ခုံနဲ့ကွဲသွားပါပြီ။မကွဲလို့လည်းမဖြစ်ဘူး။တဏှာကြီးကွဲဟောမယ်ဖြစ်ဘူးသာသာဘူး။နှစ်နာရီပြီးသွားပါပြီ။ညကြရင်ပေါ်ရအောင်ပါ။ဟုတ်လား။ဒီတော့ဒုပိဋကအတုနဲ့ပျော်နေသလား။အစ်စ်နဲ့ပျော်နေသလား။ကိုယ့်ကိုယ်ကိုအခုမေးပြီ။ဟုတ်ပါဗျာ။ပါမပြော။ဟမ်။မင်းအစ်စ်နဲ့ပျော်နေပါတယ်။မပြန်လဲတော့ဒီပေါ်မှာပဲအတုတော့ဟုတ်လား။ဟုတ်ပြီနော်သရီရသာကုဏာနိသဒုရမေသန္တမန္တရံသရီရံခဏဝိဒံတိကုဏာဒုကပ္ပတိတိယောသာရဝနှလုံးပြောင်းပြောင်းဥဒုရကံသောသရီရသာဒုရဓမ္မပေါင်းတော်နေရာထားတဲ့ဟောဤခန္ဓာကိုယ်ကြီးသည်
သရိရသာဒုဒနာဓမ္မပေါင်းသူတော်လိုရထားတဲ့ဟောဒီခန္ဓာကိုယ်ကြီးဒီ၎င်းကိုလာနေသာဒီခန္ဓာကိုယ်ကြီးကိုမှီပြီးတော့ရအောင်ရှာလာတဲ့ကုန်ကြီးတို့၎င်းအန္တရံခြားနာဝိပါမှုသည်သူရန်ကောင်းနေတဲ့မြည်ဒီဝိသလိုသမုဒ္ဒရာရဲ့ဘုမာပန္တနဲ့ဒီမှာပန္တဝိသလိုအလုံးကိုဝိခွာလာပါပြီသရီရံဒုရဂဓမ္မပေါ်သူတော်မိယာထားတယ်ဟောဒီခန္ဓာကိုယ်ကြီးဒီခဏဝိဒံဒီရဲ့ဈေးကောင်းဝါကောင်းနေလည်းဘလောက်ပင်ပြုပြင်လို့ထားပင်ထားရတော်လည်းပဲနှစ်တော်တို့ခဏလေးအတွင်းမှာပဲသိဆုံးလို့ပြည့်စည်ကြောက်ွယ်ရပါပြီခုနာသူဟောဒီခန္ဓာကိုယ်ကြီးယာထားတဲ့သူဘဝရတဲ့အချိန်ရအောင်ရှာလိုက်တဲ့ဌာနကုန်သီလကုန်သမာဓိကုန်ပညာကုန်လို့ခေါ်တဲ့ခိုးအစ်စ်တရားတွေကတော့ကပ္ပတိတယောဟောဒီကဘာကြီးဒီဒီကာလတန်အောင်ကောင်းစွာမတွေ့ဒီလို့နေခဲ့ပါပြီဤဒီသောသူမေတ္တေလူတော်ကောင်းအပေါင်းတို့သည်တတပံကောင်းစွာမတွေ့မထိုင်ပါပြီတော့သတိဣတိတံသုဒ္ဓဗုဒ္ဓေနသုလိတံဝါဓမ္မဒေသနံအဘိနန္ဒနာစေတေနသာဓုသာဓုတိပါဒသာသာရောတရားနာလာကြပါရဲ့ညာဂာဓမ္မပေါင်းသူတော်ကောင်းတို့ဒုံမီသင်သူတော်အပေါင်းတို့သည်သုဒ္ဓဗုဒ္ဓေနဒါနသီလသမာဓိပညာနှင့်သက်ရှင်သောဘဝသုဒ္ဓအပြာများကိုပြီးသွားတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏သန္တိကံအတံတော်မှာဒီစီတံသစ္စာကဟောကြားတော်ဒီမဓမ္မဒေသနာအစ်စ်ကိုဖဲအတုရင်းနဲ့သာပြောနေမှာဆိုတဲ့အတွက်ကြောင့်အတုနဲ့ပြောနေသလားအစ်စ်နဲ့ပြောနေသလားလို့သတိပေးတဲ့ဣတိယဒေသနာတော်မြတ်ကိုသူနေတံဝါကောင်းစွာယုတ်တင်လာကြရကုန်ပြီဖြစ်၍အဝိနန္ဒနာစေတေနလုံးသက်ရွှေလံဝံမြောက်ဝံသာပိတိတာကြကုန်လေအဝိနန္ဒနာစေတေနဟောဒီကိုယ်တော်ညကြရင်လည်းဟောမှနေလဲဟောတယ်လို့ငါတို့ကသိလို့လာတာဒီကိုယ်တော်ညဟောမှဖြစ်တဲ့အတွက်ကြောင့်နေဟောရင်တော့တဏှာရောကိုမဲမခင်ဘူးငါအလုကလေးအားလုံးထွက်လာအောင်ပဲလို့စိတ်ထဲမှာတဏှာမှန်းပြီးတော့ကြည့်ခဲတဲ့အကြံလေးနဲ့လာလိုက်တာခင်နာနဲ့ဟောတာဟောတာနဲ့ခင်နာလွဲပြီးချက်သွားလို့အချိန်လေး45မိနစ်လောက်ပိုသွားလို့များစိတ်ထဲမှာကြည့်ခဲတာအမလို့အမရနဲ့သူ့ဝါဒနာဘယ်တော့မှမများပြီးမှလည်းအောက်မိကြမယ်ဆိုရင်ပရိသတ်အဖြစ်တော့တင်လည်းပဲကြည်ကြည်နဲ့နဲ့နဲ့ခံပါမယ်ဘယ်သောဒီနာသမယပရိသတ်တွေကမုံကြီးသလားမုံပါသည်ပြုံးကပြုံးပြုံးကြီးနဲ့ခံရပြီနဲ့ကိုယ်ထဲမှာထိုင်နေတဲ့ဆရာတော်ကဒီကောင်းကောင်းဝါတွေနဲ့ကခေါ်ထားတာတဏှာကြီးဟွင်ရင်တော့ပြေဖို့သာပြင်းလို့သိခဲမှများကြည့်ခဲလို့တောင်းနေပဲဆိုရင်အဲ့ဒီတောင်းနေတာကြီးကိုကြောက်ရပါလေဆိုတဲ့အကြောင်းကြောက်လို့နဲ့အတွက်ကြောင့်မိမိပူသွားရပါလေဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင်ကြည်ကြည်လင်းလင်းကြည်ကြည်နဲ့နဲ့ဝမ်းမြဝမ်းသာပီတိချာချာကို